Yine mi avuta idananaro ne natanga ya chao zene dongune. Goza degradedang dong ya chisene dagune. Dabura lavi ne. Kareta gre natanga nese. Dewa waila siyeni nyaja jay. Yangon dainte taji mengala dom yone pakun yakwe mitazu. Dava dago danana vyu juro zang puema sene jay miao jimare. Buddha Lansin Dhammadabhi Nyajan Chayna Piyashin Loro Jyasya Dakin Jedu Shendo Yi Uba Nideya Dai Diyachikin Dura Sin Pangnu Gu Mya Buddha Hoja Keto Ditanaro Mya Bhin Hoja Bidwa Mya Bhibhari Diyaro Gum Hoja Jatimi Mana Jaja Timi Nanda Ngai Kuna Vin Sura Linga Rupi Buddha Jaya Aung Dakao Dain Bira Ka Nakao Si Piyane Bira Buzo Ja Alung Lai Su Bouda Yen Gwen Kona Wen Abu Gimba Se Dhamma Yen Gwen Kona wen abu gimba se. Danga yengwen. Kona wen abu gimba se. Miba yengwen kona wen abu gimba se. Saya yengwen kona wen abu gimba se. Inina desa wazena ido no dan poto bian yue. Homan don banama desa zaga meda zaga go jaja ya jinya. De don ma gang de ya chicken say juan wen jango no dinduro zem de da bando di. Tokita go say nap jab yamba meni. Jama jin chanda jene biso nya gondi. Hondu Sinti Madhwe Pshitya Bhatshe Gondati Dhanchakhen Durajamya Simbhi Dalu Nyanda Dalu Thang Biro Deyantoku Nayuja Minghala Dom Yone Pagong Yagwe Mitazu Dhamma Dagon Tantana Biu Ajoro Zang Phwe Sanna Jey Miao Bouda Lansin Dhamma Dabin Pagong Yagwe Dukha Na Vaisan Thokang Zabu Yi Miao Siri Do Padawun Dwe Ma Jemare Dhamma Dabin Vwe Dhamma Dabin Vwe Di Aung Nye Aung Jyotan Jare Usang Jare Bogu Miao ธรรมะทั้งหลายอามีอย่างหลุดรั้นจักได้ปกุญญาส่งแก่วิหาวิสากุตุชินญาณในตะกวะยะนี้จ้วยออกลาจักได้เตียชิกินตุรอจินอาลุเบี้ยงกิญญาบาสีตินุในตะกวะตินุมีตาสุริบวชอีจังจักบาสีลุเมตตาเตียชิทาภิโยตินิญญามาพระองค์ลุต้องสู่ทาได้เตียตะปกุหอจังเปมาဖြစ်ပါတယ် တောင်းဆိုထားတဲ့တရားဆိုတော့ဒီတရားကဘုံမလို့ဒီနေရာပတ်ဝန်းကျင်မှာဟောဘူးတယ်။သို့ပေမဲ့လို့တခါဦးချက်ခိုင်ကတပည့်တော်အဲ့ဒီတရားနာခြင်းနဲ့တပည့်တော်တို့ဒေတာဒီနေရာလေးတွေလည်းမနာတယ်လို့တွေရှိတော့အဲ့ဒီတရားကိုဟောပေးပါဘုံမကြီးဆိုပြီးတော့အဲ့ဒါဘုံမကိုတောင်းဆိုလို့ဘုံမတို့ဒီတရားကိုဟောကြားပေးမှာဖြစ်တယ်။ဒီတရားကမြတ်စွာဘုရားကပေးတဲ့မိဘခြေတုစတရားတစ်ပုဒ်အနေနဲ့ဟောကြားခဲ့တ
วิปัตตนาอาจารย์นี้ญาสวาปาได้ด้วยยะตาสงเตยาตะบุเลဖြစ်တဲ့အတွက်ဒီတရားဒီနာပြီးသွားတဲ့အခါအကျိုးရှိတဲ့တရားတစ်ပုဒ်ဖြစ်လိမ့်မယ်လို့အားလုံးသိရမှာယုံကြည်တာအဲ့တော့ဒီမိဘခြေသူစတရားတစ်ပုဒ်ကိုဟောတော့မယ်ဆိုရင်ဘုံဘုံတို့ကိုမွေးမြူပေးသွားတယ်လွန်ခဲ့သောဆယ်နှစ်ခန့်ကကွယ်လွန်သွားကြပြီဖြစ်တဲ့ဘုံဘုံရဲ့အနာဂတ်ကံဝင်ကျေးဇူးရှင်မိခင်ကြီးကိုလည်းဤတရားဖြင့်
ဒီဟာဝဲကျင်းပါကြတဲ့အဖွဲ့နဲ့တကောကယနေ့ကြွလာတဲ့ဗိဒ္ဓဘောင်းတို့ကိုလည်းဣတိယဖြင့်ကျေးဇူးပြုကျေးဇူးစားပါတယ်အဲ့တော့ဗိဒ္ဓဣတိယကမိဘကျေးဇူးစားတရားတစ်ပုဒ်ဖြစ်နေအလုံးတရားနာမယ်လေးကတော့တကဝိဇိကံကတပည့်တော်ကြိုးကျင်ညာထားတယ်တဲ့ဣတိယနာမယ်အမေအတွေ့စေတခွဲတဲ့တရားနာမယ်ပါတယ်လေဒီကြတော့နာဗိဒ္ဓဣတိယကမသားစရာတွေအများကြီးပါတယ် ဘာဖြစ်လို့ဒီတရားကိုဟောပေးတာလဲဆိုရင်ဘာဖြစ်လို့ဒီတရားနာကျင်ကြတာလဲဆိုရင်လောကမှာပေးတိုင်းမိဘနဲ့သာသမီဆိုတာအမြဲတမ်းအိမ်တိုင်းအိမ်တိုင်းမှာရှိနေကြတယ်လေမရှိဘူးလားအဲ့ဒီမိဘနဲ့သာသမီတို့ရဲ့ဈာထဲမှာအေးချမ်းမှုလေးဖြစ်သွားရင်ဒီဘဝအေးချမ်းရင်တန်တရာဘယ်လိုအေးချမ်းနေဆိုတာမြတ်စွာဘုရားကဒီတရားကိုဟောတော်တာနော်အင်မတန်လဲရတာမြောက်တဲ့တရားတစ်ပုဒ်ဖြစ်ပါတယ်ဘုရားက
ဒီနေ့အနေဦးအဲ့ဒါနဲ့ဘုံဘုံတို့ဒီနေ့ပြန်ပြီးတော့ဟောရတယ်ဆိုတော့လေဘုံဘုံတို့လည်းဂျီနူးမှုတွေအများကြီးရှိပါမြတ်စွာဘုရားကကိုတော်တိုင်းကိုကမိဘကျေးဇူးကိုဆက်တယ်ဖခင်တို့တော်ရဏမင်းကြီးမိခင်မဲတော်မာယာဖခင်တို့တော်ရဏမင်းကြီးကတရှိတင်ရှာရှိနေသေးတော့ဖခင်ကြီးကိုတရားရည်အများကြီးတိုက်ကြွေးတဲ့အခါကျတော့ဖခင်ကြီးဟာတရားရသွားတယ်နိဗ္ဗာန်ကိုမြင်နေ မိခင်မေတော်မာယာမိခင်မတူလဲမိခင်မေတော်မာယာကြတော့ဘိဒ္ဓယေမွေးမြူပြီးတော့ခွန်ခွန်ရက်နေသေသွားတဲ့အခါကျတော့ဟိုဒုတိတာနတ်ပြည်မှာရောက်နေတယ်ဘယ်နတ်ပြည်မှာဒုတိတာနတ်ပြည်မှာရောက်နေတဲ့မေတော်ကိုခွန်တော်ဝါမြောက်ရောက်တဲ့အခါကျတော့ဘုရားကတာဝတိတာနတ်ပြည်မှာဗိဓမာတရားလိုက်ဟောပြီးတော့မေတော်ကိုလည်းကျေးဇူးမဆက်ဘူးလား ဒါဆိုမြတ်စွာဘုရားတော်မိဘနှစ်ပါးကိုဂျေဇူးတိတော့ဗာဇတ်တယ်လေဘုရားဤသားတော်သမီးတော်ဖြစ်တဲ့ဘုံဘုံတို့မှလည်းပေးတတ်ဤမိဘတွေရှိတဲ့အတွက်ဒုအလုံးနဲ့ပဲဂျေဇူးတိတည်ရင်ဂျေဇူးဘာလို့ရလဲစัจကြရမယ်တဲ့ဒါကြောင့်မြတ်စွာဘုရားကလူဖြစ်စေယဟန်ဖြစ်စေတိရိစ္ဆာန်ဖြစ်စေတဲ့မိဘရှိတဲ့ပုဂ္ဂိုလ်တွေဟာမိဘဂျေဇူးကိုဆက်ရမယ် ยันนี่แหละเจตุสัตว์อ่ะมั้ยเนาะบดุเจตุโกแหละเจตุสัตว์ลูกนี่แหละบาได้แหละเจตุสัตว์ตริษัตว์นี่แหละเจตุสัตว์ตริษัตว์นี่แหละเจตุสัตว์ดาชื่อเลยไปได้สินเมนนี่ดิกูสินเมนนี่บัวมาจีไปได้สินผู่รอเลี้ยหาแล้วเวเจตุสัตว์ดาเว้แกเอ้อพ่อมุนโนแล้วเวพญาရှင်หลู่รอจะ เจตุสัจจะเมหลุโซรโดอาลุงหาแล้วเวญัสวะพะยาเลเจตุสัจหลุโดแล้วเวบะลุจาหอบิเจซูติมาบาสัตตะเลเจซูสัตเตเจซูไม่ติยเจตุไม่สับบุเนเนเลช่อเลยเนาะเออเมษวะพะยาดิเจตุสัจเตยะเบมาฮ้อเลโซรพ้งโนกะบาจีเยอเลผิดเตเมสีมาเดตะไอ้นี่ยะနိုင်ငံကြီးมาญัสวะพะยาตะรินต้องเนาะ ဒီတရားတပုတ်ကိုမြတ်စွာဘုရားကမိဘဂျေတုဆတ်အနေနဲ့ဟောခဲ့တယ်အဲ့တော့မြတ်စွာဘုရားဘယ်เจ้ามาတရင်တုံးလဲလို့ဆိုတာလေးကိုကြင်ညိုကြည့်ကြရအောင်ဧကံသမယံဘဂဝါရာဇကေဝေလွန်နေဝိဟာရတိအိမဆိုင်တိကံတုတ်တံကတိတိဧကံသမယံအခါတပါ၌ဘဂဝါဘုန်းတော်နေဝန်ထွန်းလင်းတောင်းပတ်တော်မူသောမြတ်စွာဘုရားတခင်ကိုရောမြတ်ကြည့်သည် ยาสาเกยยาสัจโจမြို့ရဲ့ဝေလွန်ဝေလွန်ဝန်ကြောင်းတော်ကြီးမှာဝိဟာရတိယံတန်ရသွားလေးပါအရိယာမြတ်တာရှင်ပြုံးတည်တင်းသုံးပြီးတော့နေတော်မူစဉ်အိမံစံတိကံသုတ်တံဤစံတိကံသုတ်တံဒေသနာတော်မြတ်ကိုကတိတိတိစေကျင့်စေဤနှထွေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း
ညာဇောဘုရားတခင်ကိုရောမြတ်ကြီးဗိဒ္ဓယေတတ်တော်ထင်ရှားရှိတဲ့ချိန်ခါကာလကရာဇဂျိုမြို့တဲ့မြို့ကဘာမြို့ကျောင်းကဝေလုံဝန်ကျောင်းကျောင်းကဘာကျောင်းညာဇောဘုရားတခင်ကိုရောမြတ်ကြီးတတ်တော်ထင်ရှားရှိတဲ့ချိန်ခါကာလတော့ကရာဇဂျိုမြို့ရဲ့ဝေလုံဝန်ကျောင်းတော်ကြီးမှာတည်တင်းတုံးပြီးတော့နေစဉ်ချိန်ခါကာလက အဲ့ဒီရာဇဂျိုမြို့တဲကဟိုးအစွန်ပြရက်ွက်ကလေးမှာဗိဒ္ဓယေဆင်းရဲသာရက်ွက်ကလေးတစ်ခုရှိတယ်ရာဇဂျိုမြို့ရဲ့ဟိုးအစွန်ပြနာမှာဆင်းရဲသာရက်ွက်ဘာရက်ွက်လဲဆင်းရဲသာရက်ွက်ကလေးတစ်ခုရှိတယ်အဲ့ဒီဆင်းရဲသာရက်ွက်ကလေးမှာနေကြတဲ့မိသားစုကတော့စန္ဒိကာဆိုတဲ့အမျိုးသမီးလေးတို့ရဲ့မိသားစုစန္ဒိကာဘာတူတယ်လဲ ယောယေယောပကရာကလည်းလှပတင်တဲ့လိမ္မာလည်းလိမ္မာတဲ့ယင်ကြီးသိမ်မွေးမှုလည်းရှိတယ်အဲ့ဒီအမျိုးသမီးလေးတို့မိသားစုကရာဇဂျိုမျိုးဆင်းရဲသာရက်ွက်ကလေးမှာသူတို့တမ်းမိလေးတွေသူတို့မိသားစုလေးတွေနေနေကြအဲ့ဒီအမျိုးသမီးလေးဟာဘိသက်ရေဆင်းရဲသာရက်ွက်ကလေးမှာနေရတော့နေစရာအိမ်ကလည်းပဲမိုးမလုံတလုံးစားစရာကလည်းပဲမဝတ်တဝဝိစရာကလည်းမလုံတလုံး စင်စင်ရဲရဲနဲ့နေရတဲ့မျိုးသမီးလေးဟာစားစရာဝတ်စရာနေစရာတွေစင်ရဲပေမဲ့လို့သူ့မှာဘေးတဲ့ချမ်းသာတာနှစ်မျိုးရှိတယ်ချမ်းသာတာဘယ်နှမျိုးရှိနံပါတ်၁ကတရားတရားချမ်းသာတယ်နံပါတ်၂ကဘာလဲတရားတရားဆိုတာယုံကြည်တာပေါ့နော်နံပါတ်၂ကဘေးတဲ့စေတနာချမ်းသာတယ် နမနိကတရာတရားကယုံကြည်တဲ့စေတနာကယုံကြည်စီအားလျော်စွာကုသိုလ်တွေလုပ်တယ်ဒါဆိုဘိဒ္ဓိဘဝပေးခြင်းနေမကောင်းလို့တက်ကိုကလေးနဲ့နေမိုးမလုံလုံမလုံနေရတဲ့အိမ်လေးမှာနေရ냐တော့လဲသူ့မှာချမ်းသာတာဘယ်နှခုရှိနံပါတ်၁ကဘာချမ်းသာတရာတရားချမ်းသာနမနိက တရာတရားယုံကြည်တယ်တဲ့ဘုရားတရားတန်ခါယရနာသုံးပါးပေါ်မှာယုံကြည်တဲ့တရာတရားရှိတော့ဘိဒ္ဓဟိဆင်းရဲညာတော်လည်းပဲမြတ်စွာဘုရားတခင်ကိုရောမြတ်ကြီးတည်တင်းတုံးနဲ့ဝေလုံးဝန်ကျောင်းတော်ကြီးကိုသွားသွားပြီးတော့ရှိသမျှအရာလေးတွေကိုသွားသွားပြီးတော့လှူတယ်ဘိဒ္ဓဟိလှူတဲ့တန်းတဲ့ဆိုတာချမ်းသာတာဆင်းရဲတာနဲ့မဆိုင်ဘူးနော်အခုချမ်းသာတယ်လားဆင်းရဲလား ဆင်းရဲညာတော်လည်းပဲမြတ်စွာဘုရားကိုသွားသွားပြီးတော့ရှိတာလေးတွေသွားသွားပြီးတော့လှူတာဒီသူယင်ထဲမှာတရားတရားရှိလို့ဘုရားပေါ်မှာယုံကြည်တဲ့ဘာရှိလို့တရားတရားရှိတော့ဘုရားကိုသွားလှူတော့ဘုရားကလည်းသူ့ကိုသိတယ်မြတ်စွာဘုရားရဲ့သားတော်တန်ခါတော်တင်နဲ့လည်းပဲဘိဒ္ဓယေယင်းနှီးမှုရှိတယ်သာသနာနဲ့ယင်းနှီးတာပေါ့ဘာနဲ့ယင်းနှီးလဲ သာသနာနဲ့ဝေးရင်တော့ကုသိုလ်ဖြစ်တာနဲ့သွားမယ်နော်တို့အားလုံးလည်းဗေဒ္ဓဟိဘာနဲ့နီးရမယ်သာသနာနဲ့နီးရင်ကုသိုလ်မရဘူးလားအားလုံးကသာသနာနဲ့မဝေးစေနဲ့ဓမ္မမောင်လည်းမရနော်အခုသာသနာနဲ့ယင်းဒီတော့မြတ်စွာဘုရားအကြောင်းကိုရောက်တဲ့ဘုရားကိုလည်းလှူတယ်ဘုရားရဲ့တန်ဃာတော်တွေကိုလည်းဝေယဝဆလုပ်ပေးတယ်ကြောင်းရောက်တဲ့အခါတပည့်စီလဲတဲ့အမိုက်ကောင်းတယ်ဆိုတော့ဗေဒ္ဓဟိ ကြောင်းရောင်ရင်ကုသိုလ်ရတာပဲကြောင်းရောင်ရင်ပါလေအခုဒီဖရာနဲ့လာတဲ့အခါကိုပဲကြည့်ပေးတယ်ဖရာနဲ့လာတယ်ဆိုဖရာဦးချမယ်ဩအမတ်ကလေးတွေကောင်းမယ်ရည်ရည်တွေထဲ့မယ်တန်ရှင်းရည်တွေလုံးမယ်ဆိုရင်ဘာရမလဲကုသိုလ်ရတယ်မရဘူးလားအခုဒီအမျိုးသမီးလေးကပေးတယ်ဆင်းရဲညာတော်လဲတရားစေတနာကောင်းတဲ့အခါကျတော့မြတ်စွာဘုရားသာသနာကြီးနဲ့ယင်းနေတယ် ဖရာကိုကြည်ညိုတဲ့အခါကျတော့ဖရာကြောင့်ကိုမကြခဏရောက်တော့ကုသိုလ်ရတာပေါ့နော်။မာရတယ်လဲ။ကြောင်းရောက်တော့ဖရာရှိခိုးရတာလေ။ဖရာဦးချတဲ့အခါကျတော့ဦးချတယ်။ဦးချတဲ့အခါကုသိုလ်ရတယ်ပြန်တဲ့အခါရှိခိုးတဲ့အခါကျလည်းကုသိုလ်ရတယ်။ရောက်လျင်ဦးချကုသိုလ်ရပြန်လျင်ရှိခိုးကုသိုလ်တို့ဆိုကြည့်ပါလေလေ။အခုဒီဖရာနဲ့လာတဲ့အခါကျတော့ဖရာမြင်ဦးမချဘူးလား။ ရောက်ရောက်တန်းနဲ့ဥချတာနဲ့ဘာရလဲကုသိုလ်ရတယ်ပြန်တဲ့ခါကျတော့လေဘုရားရှိခိုးပြီးတော့ပြန်ရင်ကုသိုလ်တွေမတိုးဘူးလားဆိုကြတာပါတယ်လေရောင်းလျင်ဥချကုသိုလ်ရအဲဒီစကားလေးတွေကဖုန်ကြီးကျောင်းနေလို့ဒီလိုဘုရားတွေတို့မှာအဲဒီစကားလေးတွေရေးထားတင်တယ်နော်မှတ်မိလားဘာလဲပြောကြည့်လားကုသိုလ်ရတယ်ဥချကုသိုလ်ရ
ဘိဒာရဲ့အဲ့ဒါလူငယ်လူကြီးဝင်လာတဲ့နေရာလေးမှာအဲ့ဒီစကားအဲ့ဒီစာသားလေးတွေချိန်ထားမယ်ဆိုလို့ဆိုရင်ဟာဒါတို့ကိုသတိပေးတာရောင်းရင်တို့ဘာလို့ရမလဲအာဘာရပြီလဲကုသိုလ်ရပြီပြန်လင်းဘာလို့ကုသိုလ်မတိုးဘူးလားအဲ့ဒါဘိဒာရဲ့ဘုရားဘာသာတွေအတွက်သတိပေးတဲ့စကားပိုင်းလေးတွေဘုန်းကြီးကျောင်းအဝင်တွေတို့တကူတို့ဖရာအဝင်တို့မှာရှိတဲ့နေဒီစာပိုင်းလေးတွေနော်အခုမြတ်စွာဘုရားန
teko kline niare, panenia. Signora di veda e dumia giangla, kujangla. Bigere bawari donga veda e dana, sagire kuduri malokere edwe. Dana mabagere edwe di bawama signere. Do, allo. ဘဂဝန်ရွက်မှာရှိကြတဲ့ဓမ္မမွန်တော်မကြီးအာလို့တရားကွယ်လို့မဆင်းရဲဘူးတရားကွယ်လို့လည်းမချမ်းသာဘူးတချို့ဆင်းရဲတယ်တချို့ချမ်းသာတယ်ဘာဖြစ်လို့ဆင်းရဲလဲဆိုရင်ပြီးခဲ့တဲ့အတိတ်ဘဝတုန်းကပြီးခဲ့တဲ့ဘဝတွေတုန်းကဒါနမပါခဲ့လို့မပါခဲ့လို့ဒါနမပါတော့ဒီဘဝမဆင်းရဲဘူးလားဆင်းရဲပါဘူးပြီးခဲ့တဲ့ဘဝကဒါနစရှိတဲ့ကုသိုလ်တွေလုပ်ခဲ့မယ်ဆိုဒီဘဝမချမ်းသာဘူ
quebe. Dim yo de milia chanda de la siena. Pigare boga, bari mabagello. Dato laiso, dana maba. Chilea. O samwe dadi. Dana maba. Chilea. O samwe dadi. Solevia. Dana maba. O samwega. Lubawa. Oggia lon ladi. O samwega. Lubawa. Oggia lon ladi. Dana baga. Nambawa. Ganga niyami. Dana baga. Nambawa. Ganga niyami. Sola. Dana baga. Nambawa. Vedai dana mabalo zimpilia boa masiere. Dana mababsilia osa mueda di. Osa muega lubawa. Oggia non la di Signore Sura Magam be dai Lujinama Ojareno. Dajan Chanda on Juda Jambo. Bigare Bawadonga Danare Mabugalu di Ba Signore Zo Talido. Now anaga Bawa Bawari ma Chanda Jene Soyeno be dai Dana Gamurigo Me Niya Mala Juza Yamala Go Juza in Guyama Bell Dana Budwabi Soyeno Dana Baga Nambawa Kaunga niyame dana badwabi soe chandare bo tisunga in niyara be no hobi bedai dajo diemyo demili ya dana mabagero sinsin yeyen ne niyare sinyen lai dama deko kli ne niyado dumya ema tateji tategro yide ema jonkan yare koronga do jonkan yara bo no gukido alulu yara bo bedai dumya ema alulu yara di chanda lula sinyen lula Ello se muoide bavare mode burde. Nata duma vedae bari sode delello solo se a chueyan. Madele? A chueyan nere suragale baduma biu. Mimi mu. Bigare bavarunga vedae. Soje bega muri mesido di bo maji balando a chueyan nedele so in dumali. Apele mesibu. Nigo maunamari le mesibu. Uji doji de le mesibu. Swimyosura Meshivu Duma Beda Ishasha Baba Miesi Mamiene Ame Oji Deya Veshi Achui Yango Meneula Miesi Mamiene Ame Oji Deya Veshi Pigale Meshido De Dabi Nigo Manamatra Deya Meshivu Uji Doji De Surale Meshivu Dengeje Bantene Swimyo Mete Dari Surale Du Anama Meshivu Sura Beda Bawama Achui Yango Meneula Achueya nerare bajang leso bigere bawari donga sonje pegang mure maluke lu luda ne sonje ramadu no lude sura bida gude miena so in luda do alonga nebido peyate ya tanga so doga neine peyate ya tanga
Yerana Domaga Mine Dwe Neyaga Mia Soyin Badele Lure Debiga Seyago Soyele Neyaga Mia Molo Badele Lure Dadamiga Mibago Soyele Dadamiga Nene Mibaga Mine Akajaro Neyaga Mia Soyin Badele Luye Chanda Mere Bedae Luye Bare Luye Chandare Sojae Chuyan Pomyare Sojere Suraga Mieyaga Neya Seyaga Mine Debiga Nene Debi Seyagani Debigo So Sojere Mibagani Dadamigo Soyele Mieyaga Neya Mulu Bale Sojae Chuyan Pome Sojae Bale Luye Babime Chanda Me Sojae Babime A tree and bomb, a good day, you know, the Malugero, Signore Lee. So Jabega Moody, they don't have Malukere, Gajara, a tree and on Maneula. Eddie Lone Veda, Bawama Dua, Shasha Baba Duma, Jesse Mamiena, Ame Oji, Deao Beshi, Eddie Ame Oji Gale, Signore Bawasura, Beda, Dumia, Emma, John Camido, Ame Jigo, Shampoo, Bido, Dre. Dumia, Emma, John Camido, Lulu Yado, Kuro, Beman, Baro Bema, Go Beman or Kuro, Signore, the Sado, Messia, Buddha, Beda, Kuro, Signore, Say Messia, Bu, Yogi, Kuro, Signore, Suraga, Beda, Dumia, Emma, Lulu Yado, Kuro, Signore, Say Messia, Buddha, Say Messia, Bu, Suraga, Bajon, Lesuro. Madibawama, a beacon on it, Agudo came on it, and Adibama, Agudo, machine on it. Naya, Amego, Nizene, Emia, Jim with Sunshine, Bido, Nide, Mibango, Jim with Sunshine, Sura, Kudu Yare, Bede, Ayadele. Yes, Abayaga, Abayago, Maluyene, Abayaya, Dado, Dangado, Dego, Maluyene, Meno Neno, Kudo, Mayayo, Meshime. Minoya, Anana, Ganwe, Jesus, and Miba Nabago, Mabiga, Maluda, Maludamu, Mabu, Mabu, Mabuzo, Masan Shao, Fuso, and all, Juit, and Dwada De, Padin Dwada. Tajamolo Veda, Miba Nabago, Juishi, and Saya Dade, I don't dream at the alley on Miba Nabago, Jumu, Sansha Mudi, Maludimla. Yakuji Veda, Dumia, Ema, Dwabido, Junkane. Lulu Yaro, Kuro Bemane, Ame Oyu, Jumu Sansha Bido Nizene, Yakudori, Luni Ade, Edward, Sado, Masayevu, Kodan Sayere, Bibago, Jumu Niade, Edward, Sado, Chanda, no? Eddie and Yodemilia Veda, Balu, Mibago, Jumu Sansha, the Lusura, Dodama, Monomadi, Niu Yameno, Gibeda, you do Balu Sansha, Leso, and Nana Moda, Alay out there, Eka. Ame oji manu ke maduga ayin nu ontare ayin nu ontare bido bida yi mene bai ma mjana dipo ye asinde mjana dipira ka mene bai uwe sa liri lebo asinde uwe sa lebira ka mene sa li sabu tamini hini asinde malima ula lima re dadmi shi yi mi bari si chandare lima re dadmi shi yi mi bari A good the Miliga Jibeda, Miba, Ami Oji Manogan, do a no on Matavula. Go get down the media and a Pyongyam Chetamo. Babila, a media Piriga, no Bido, Chebio, Bigama, Duro, a Tabido, Sajara, no? A good Jida Beda, Ami Oji Manogan, do no on Tab. No on Tabido, a Maji, no Larekam Janari, the Beda, Wesari, Levita, Manesari, who Juide. Juide, Kajarale, Beda, Jiba, own Sedana, Baba, Juida. Hello, Juile. And I got Yim Jula. That you don't meet a Veda in Bivadego, Shabido, Juile, Shabwe Bido, Juibare, Tobi, Mesaga, Nido, a chain Kankala, Yabi Soye, Naruga, Shajuya, Nasha, Juile, I made a Vedica Saya, Mabeso, Bido, Saga, Nima, Mibadego, or Hang, Nong, and Bido. Pioso, Lady Kajaro, Mibadiga, Beda, Jokjo, Lenland, Sayare, Kajaro, Eddie Asa, Haradiha, Amepipu, Pamepipule, the two, Dadamidiga, Mibago, nine and all. Hola, Amadega, Beda, Mibaga, Badugo, Nayama,
အတိတ်ရွယ်ကြီးရင်သားတဲ့မေဦးဖေဦးတွေကရှာဖွေပြီးတော့မစားနိုင်တော့ဒီသားဒီသမီးတွေကိုရှာဖွေကြွေးတာစားတော့အဲ့ဒါသားသမီးတွေကလည်းသူတို့ရှာကြွေးရတာပဲဆိုစားကန်ဒီမှာအော်ဟဲ့ပြီးတော့ပြောဆိုပြီးတော့ကြွေးတော့မိဘတွေကလေစားတာစားနေရတဲ့တာမျက်နှာလေးကြီးလိုက်စားတာစားနေရတဲ့သမီးမျက်နှာလေးကြီးလိုက်ငါများဘာပြောမလဲငါများဘာပြောမလဲနဲ့စားတာစားနေရတဲ့စားလို့စားမှမသိဝါလို့ဝါမှမသိဆိုတော့ဘေးတိုင်အ
ဟောဟင်ငောင်းငန်းတဲ့အခါတချို့မိဘတွေကသားတွေသမီးတွေကိုပြန်မပြောရဲလို့အမေဟောဖေးဦးတွေမှာဟိုးမှောင်ရိတ်ကလေးမှာတယောက်မျက်နှာတယောက်ကြီးပြီးတော့မျက်ရည်တွေကြံ့နေရတဲ့အဖေဦးအမေဦးတွေလောကမှာအများကြီးရှိတယ်မရှိဘူးလားကြည့်ပါဦးပေးတဲ့ကိုငယ်စဉ်ချိန်ခါကလာတော့ကအမေကိုကိုဘယ်လိုစေတနာပါပါကြွေးခဲ့တယ်လေပြန်ကြည့်သမ်းမှာ ငယ်စဉ်ချိန်ကလာတော့ကပေးတဲ့အမေရဲ့ဝမ်းနဲ့မနှုတ်ရရှိတာမဟုတ်ဘူးမေတ္တာတရားကြောင့်သွေးကနေနှုတ်ရဖြစ်ပြီးတော့စေတနာပါပါနှုတ်ကြိုတက်ကြွေးခဲ့ရတာနောက်ပေတဲ့အရွယ်ရောက်လာတဲ့အခါမဝါနိုင်တဲ့အခါမှာဝါပြီးတော့အမေဟာမကြွေးရဘူးလားမစားခြင်းစားခြင်းအောင်ချော့မော်ပြီးတော့မကြွေးဘူးလားကိုတော့ကအမေဟာငငယ်တော့ကဘယ်လိုကြွေးခဲ့တယ်လဲကိုကငငယ်တော့ကအနေရကင်းအောင်ဘယ်လိုထားခဲ့တယ်
ကိုယ်အလဲကြမှာဗေဒိအော်ခေငေါငန်းပြီးတော့ကျွေးတယ်ဆိုတော့ဗေဒယမလဲငငယ်တော့ကမိဘတွေစေတနာပါပါကျွေးတယ်လို့ကိုယ်အလဲကြတော့လဲစေတနာပါပါမကျွေးခြင်းလားကျွေးရမယ်မစားခြင်းစားခြင်းအောင်မအိတ်ခြင်းအိတ်ခြင်းအောင်ဗေဒိစေတနာပါပါကျွေးရင်အဲ့ဒီသာသမီတွေကျွေးတဲ့အာဟာရတွေမိဘတွေဟာစိတ်ချမ်းသာတာဒါစားရမယ်ဆိုရင်စားသမျှ อาหารฤทธิ์ဖြစ်လိမ့်မယ်စာသမ ्या နည်းနည်းစားတော့လဲဘာဖြစ်နေအာဟာရဖြစ်နေတာပေါ့သူကစားရင်ဝါစာမန်တည်တယ်သာသမီကျွေးတာလေးကိုနည်းနည်းလေးပဲစားရစားရအာဟာရဖြစ်သွားတယ်နော်စားတဲ့အခါမှာစိတ်ချမ်းသာတာစားရလို့ဘယ်လိုစားရလို့အခုသမီးလေးရဗေဒိအမေဦးကြီးရဲ့ဘုံမှာစေတနာထားပြီးတော့စိတ်ချမ်းသာတာမကျွေးဘူးလားကျွေးတော့အမေကြီးကဗေဒိ အစာအာဟာရတွေကိုချမ်းသာတာစားရတော့ငါသမီးလေးလိမ်မာလိုက်တာဆိုပြီးတော့သမီးရဲ့အပေါ်မှာမေတ္တာတွေပို့ပေးတယ်။ဘာပို့ပေး?ဗေဒိုင်လောကမှာရှိတဲ့မိအဖအိုးတွေရှိကအမွေတွေရတာတဲ့ရွှေတွေငွေတွေရတာတဲ့မေတ္တာကိုမျှော်လင့်မှာရွှေငွေဆိုတာသုံးပြကုန်သွားတယ်။မေတ္တာဆိုတာဗေဒိုင်မေတ္တာချုံရင်ဗါတယ်လေလုံနေတဲ့မိဘကသာသမီပေါ်မှာပို့တဲ့မေတ္တာဟာအပြည့်အဝပဲ။ ကျန်တဲ့လူတယောက်ပေါ်ဆိုအဲ့လောက်အပြည့်အဝပေးခြင်းမပေးနိုင်ဘူး။ကိုမွေးထားတဲ့သာသမီပေါ်မှာဆိုမေတ္တာအပြည့်အဝမရဘူးလား။ဒါကြောင့်မလို့ဘေးသားကြီးမိဘတွေထမ်းကမေတ္တာကိုသာရအောင်ယူပါ။အခုသမီးလေးကဘေးသားကြီးလိန်မာတော့အမေကြီးစိတ်မချမ်းသာဘူးလား။စိတ်ချမ်းသာတော့မိခင်ကသမီးလေးအပေါ်မှာမေတ္တာတွေပို့မပေးဘူးလား။သမီးလေးကြောင့်သမီးအလိန်မာလေးသားအလိန်မာလေးတွေရှိရင်မိဘတွေစိတ်ချမ်းသာတယ်နော်။
video tu malu le suro. Alu lu de ema, tadeji tadeji ro yidi ema, mene bain dua video, alu lu ya. Alu lu de eka jaro, eri enga, alu de gole ji veda yi sedana baba lu de. Ti enga alu de ga, nga enga alu de ve, nga lu ya me lu de ve, nga basa ya lu lu de lu mogu, alu boma sedana thare. Alu boma ba thare. Sedana thalu do, tadeji tadeji ro yidi gale, sedana thalu de alu go madi hula. Sedana thalu le tamili suro tu boma chikhe muri o miya ula. Dadu bidai doa lo lewe bhabhe lo lo. Sedana te lo. Bhabhe lo lo. Tutakama ire ema tamme cha jwira rama. Neze cha jwira da je adu du ro bidai bhathe lai me. Kudu miya ula. Tutaka ire le emye sha jwira je adu du ro bhathe lai me. Sedana bhaika we gama wadami. Bhikkhave citta cittami do sedana aham ko pyu lon lai de sedana daradya dita le kamma kan hu ywe aham abhayati vadami hore sedana di kan sedana di sedana kaung yin kan kaung yin kaung ne ajo re ma pe u la di bawa le kaung ju ya me tantara le kaung ju re me ya u la da chang bhita yi be lo lo ba the lo ya me Akulo damatame mwajiri jone kale jibo beidai no. Alo alo taku lo deka
Akene kena be pi pi, akene deina be pi pi. Be lo miu mo su, ba te lo yin. Kong juri me ya ula. Eri male di lo si de, da shoga be da, tu miya me lo chene lo go go lo. Da shoga tembore ne ya go lo de, ma tembore ne ya su me lo bu, detare ne ya su lo de, be mane ne ya su me lo chene. Era tu miya me lo chene ne ya go go lo la, tu miya me ya de gu do go me ya ula. ถ้าจังมะโลตะเปดาหิบาเมลุลุปราหิตะลงงานนี่ลุจาได้ปกโกดิแลดีโลเวอลุตะคูลุเตะกามาอลุบ่มาเสดนาทายิเสดนาดีกันผิดเดลิเสดนาดีบาผิดเสดนากองดิเลตะบ่ปอกล่ะอะกุดิเมียวติมิเลก็ไอ้ไอ้เองอ่ะตะเทยิตะเทกระโรยิเองอ่ะอลุติโกเสดนาทาบิ่ดอลุดอตะเทจีก็แลฉิดเด ตะเทกระโรจีก็แลฉิดเดตุ้ยะอปองเตตังไงจีนนี่ก็แลฉิดดาติตุบากองลุแลเสดนากองลุอลุติโกลุอลุลุเลได้กาจ่อเปยได้นี่แลไปสัตตนาหิสัตตนาหิแล้วยောက်ดอนี่แลซาซาได้เฉิงยောက်ได้กาจิตะมีอเหลิมมาเลกาอเมโกตริยะเดอะตุโกแลเสดนาโดอาลุงแลตริทาบ่หลูเยเปยได้ตะคาตะลีซียองเนียดาเนเปอเมโกเฟโอดิทะเมจ้วยบ่เมนี่ยอ เมมณีดองมาเปยได้อลุกะไม่ปี้ได้น่ะเนี่ยมิบาดิโกจ้วยบ่มีดิรอหุมาอัตตะจี้เนี่ยมิบาดิก็เปยได้อฉิ่งจ่อซ้าบีสอยิงอสาดิล้นกวนมะซ้าไหนเนาะกูอะแกอีซ้าดองมาตูรุมาอสาไม่จีผิดตะดิบาผิดตะดิตะบ่ป่องล่ะเอ้อกูบดุริยะติยะเมต้านเหลิมมาตะมี้เหลิมมาเลดิยะติยะเมดีจิงอ่ะทะเมซ้าจิงยောက်บีดีจิงโซทะเมจ้วยมาเวดีจิงโซเยชูไปมาเวสอดาเปยได้ ตาตมี้တွေကသူ့အချိန်လေးနဲ့သူလုတ်ပေးတဲ့နော်အခုဒီတမီးလိမ်မာလေးကကြီးပေးတဲ့ရေစက်တနာကြီးစက်တနာကြီးလောက်ရောက်တော့တမီးစားခြင်းရောက်တော့အမေကြီးကိုငါတမီးကျွေးရအောင်မေတတိယနဲ့တတိယကတော့ကြီးကိုပန်ချပြီးတော့အိမ်ပြန်သွားအိမ်ရောက်တဲ့အခါကျတော့ပေးတဲ့အမေကြီးရေချိုးဖို့ဆိုပြီးတော့ရေတွေခတ်တယ်ရေတွေခတ်ပြီးတော့အမေကြီးကိုရေချိုးပေးတယ်ရေချိုးပေးပြီးတော့တနခါတွေသွေးလိမ်ပေး အင်းကြီးအဝယ်စားတွေလဲပြီးတော့ပြီးတော့ဘေးသားကြီးအမေကြီးအတွက်စိတ်မချမ်းသာဘူးလားသမီးလေးကလိမ်မာလို့ဘသူကလိမ်မာလို့သမီးလိမ်မာရင်သာသမီးလိမ်မာရင်မိဘကုသိုလ်ရတယ်မလားတန်ယောဇနာနေတ္တယကုသလံဘဝတိတဲ့တန်ယောဇနာတန်ယောဇင်ကိုနေတ္တယအမေပြုရွယ်ကုသလံကုသိုလ်တရားတို့သည်ဘဝတိဖြစ်ရမယ် သာသမိတန်ယောဇင်ကိုအမိပြုပြီးတော့မိဘတွေကုသိုလ်ရပါစေတဲ့သာသမိတန်ယောဇင်ကိုအမိပြုပြီးတော့အကုသိုလ်တွေမဖြစ်စေနဲ့တဲ့နော်သားတွေသမီးတွေလိမ်မာရင်မိဘတွေကုသိုလ်မဖြစ်ဘူးလားတန်ယောဇနာနေတ္တယအကုသလံဘဝတိတန်ယောဇနာတန်ယောဇင်ကိုနေတ္တယအမိပြုရွယ်အကုသလံအကုသိုလ်တရားတို့သည်ဘဝတိဖြစ်တယ်သားကမလိမ်မာ သမီးကမလိမ်မာဘူးဆိုလို့ရှိရင်ဘေးသားကြီးမိဘနှစ်ပါးမှာစိတ်တွေမစင်ရင်ဘူးလားသောကတွေဖြစ်ပြီးတော့အကုသိုလ်တွေမများဘူးလားလိမ်မာလို့လားမလိမ်မာလို့လားဒါကြောင့်မလို့ဘေးသားကြီးသားတွေသမီးတွေကမိဘတွေကိုကြွေးမွေးမဆောင်ရှောက်မှုမလုံနိုင်တော့မှမိဘတွေကိုအကုသိုလ်မပေးနဲ့တဲ့မိဘစကားနားထောင်ရင်မကြွေးမွေးနိုင်မပေးကမ်းနိုင်တာတောင်မှဘေးသားကြီး ကျေးဇူးဆက်နေတာနဲ့အတူတူပဲမိဘစကားနားထောင်ရင်ဗာဆက်နေတာနဲ့ဒါဆိုအားလုံးကမိဘစကားနားထောင်ဖို့မလိုဘူးလားအဲ့တော့ဘေးသားကြီးကမှတမီးလေးကမိဘကိုအဲ့တော့ကြွေးမွေးဆောင်ရှောက်တော့သာသမီးကြောင့်မိဘကုသိုလ်ဖြစ်တာပေါ့ထိုနေ့တို့စားပဲဘေးသားကြီးမိဘကြောင့်လဲသာသမီးတွေကုသိုလ်ဖြစ်ပါစေတချို့မိဘတွေကတက်ကြီးလာပြီးဆိုအနေတိုင်းမနေတတ်တဲ့အခါကျတော့သားတွေသမီးတွေမှာအကုသိုလ်ဖြစ်နေရတယ်နော် မိဘတွေကလည်းသာသမီတွေကုသိုလ်ရခြင်းရင်အလိုက်တီးတီးလေးနဲ့ဘဝမှာနေကြရမှာပေါ့အခုကြည့်ပေးတဲ့သမီးလေးကရေတွေခတ်ပြီးရေတွေချိုးပေးတဏ္ဍာခါးတွေသွေးလိမ့်ပြီးတော့အမေကြီးကိုနေလဲစားကြွေးပြီးတော့အလုတ်လုတ်တဲ့အိမ်ပြန်သွားတယ်ဟိုရောက်တဲ့အခါလှုပ်တယ်လို့ပြီးတော့ညံ့နေဆောင်ရောက်တဲ့အခါစောစောလေးပြန်အိမ်ရောက်တဲ့အခါကျတော့သမီးလေးတွေရေချိုးညံ့နေစားလေးစားညသားလေးစားပြီးတဲ့အခါကျတော့ကြည့်ပ
ma, bego dua ma. Tiana dome suro mia so abia da dendo ne beta yi yate ju miu ye ba jiang le. Ba jiang? Zite un jiang mo fu, we lo jiang, bolo pilo zite un jiang yau dua naro. Zite un jiang ma dauti ma beta yi no, agua yate ju ma jaro ba jiang le.
ညဇောဘုရားတကင်ကိုရောမြတ်ကြီးတရင်တုံးနဲ့ဝေလွန်းကိုကြောင်းတော်ကြီးကိုညချမ်းအချိန်ကမှတောင်းပြီလေးနှစ်ယောက်တရားနာသွားတယ်ဖန်နာသွားတယ်အမေရမျက်စိမြင်လားမျက်စိမမြင်နဲ့အမေဦးကြီးကိုကြည့်ပေးတဲ့ရေတရားပွဲကိုရောက်အောင်ခေါ်တယ်အမေဒီနေရာလေးကသွားဒီနေရာမှာကျင်းစီတယ်ချမ်းစီတယ်တမီးလက်ကိုဆွဲတမီးနဲ့အတူသွားမယ်ဆိုပြီးတော့မျက်စိမမြင်နဲ့အမေဦးကြီးကိုတရားပွဲရောက်အောင်မခေါ်ဘူးလား တရားဝဲရောက်တဲ့အခါကျတော့အမေမြတ်စွာဘုရားကြွလာပြီလက်ဥကလေးရှိခိုးပါအမေကမျက်စိမမြင်ဘူးလေမျက်စိမမြင်တော့အမေကိုသတိပေးနေတာအမေမြတ်စွာဘုရားကြွလာပြီလက်ဥကလေးရှိခိုးပါမြတ်စွာဘုရားဓမ္မတဏ္ဍပလင်မောတို့ရောက်ပြီအမေဦးချပါဆိုပြီးတော့အမေကြီးကိုသတိမပေးဘူးလားဒါဆိုအမေကမေးတယ်လက်ဥကလေးရှိခိုးတဲ့ဘုရားကိုဦးချတော့ကုသိုလ်ရတာပေါ့မျက်စိမြင်သလား မမြင်တဲ့အမေအိုကြီးတောင်းမှလိမ်မာတဲ့သမီးလေးကတရားပွဲရအောင်ခေါ်နိုင်ရင်ဟုတ်လားမျက်စိမြင်တဲ့အမေအိုဖေအိုတွေတရားပွဲသွားခြင်းနဲ့ဆိုရင်တို့ဓမ္မမောင်နှမတွေကလည်းပဲစိတ်ရှည်ရှည်နဲ့ပို့ပေးတဲ့နဲ့မပို့တင်ဘူးလားအခုကြည်တမ်းပေးတဲ့မျက်စိမမြင်တဲ့အမေအိုကြီးကိုတရားပွဲရအောင်ခေါ်သွားတရားတွေနာတဲ့အခါကျတော့အမေကြီးကတရားတွေနာတော့စိတ်တွေမအေးချမ်းဘူးလားတရားဆိုတာစိတ်ကိုအေးချမ်းစေတယ
la sei go bien bera la sei la ye yo ma la re sei la ye yo do la ba re sei ma la ye yo ba ba pye twa so twa le me da jao a long ba la bo ye ji ba go bien ya me ye ne bong bong no pa kong ya kwe mi da su re dhamma ta ben ba ku ba ne jain myaw le sa na jain myaw jin ba la ra do ba go bien bera yo go bien lo ya la ဒါကဝိချက်ခံယုတ်ပြင်းတော့ဒူးနဲ့သာထုပေးလိုက်တော့ပေါ့ဟုတ်လားယုတ်ပြင်းတဲ့နေရာလားစိတ်ပြင်းတဲ့နေရာဒါမဲ့လောကလူသားတွေကစိတ်ကိုမပြင်းဘူးဘာကိုပြင်းတာများအမျိုးမျိုးယုတ်ကိုလက်ပတ်ပြင်းနေတာเนาะသဘင်ရှိရင်သဘင်ပြင်းတယ်မျက်နှာရှိရင်မျက်နှာပြင်းတယ်အဝတ်စားနဲ့ပြင်းတယ်ဘလိုပဲပြင်းမိမယ်လို့စိတ်မလှရင်ဘာကိုပြင်းရမလဲဆိုယုတ်ကိုမပြင်းစိတ်ကိုပြင်း ยกตื่นแลหละสิทธิ์แลหละยกก็ไม่เปลี่ยนสิทธิ์ก็เปลี่ยนยกตื่นแลหละสิทธิ์แลหละโสจิตายกก็ไม่เปลี่ยนยกหละดิสิทธิ์หละตอนยกหละตัวเลยเนาะตะชู่ก็ไปได้ยกแลหละเลยสิทธิ์กะเลก็ได้หละเนาะตะชู่ก็ไปได้ยกแลหละเลยสิทธิ์กะเลก็ได้หละเนาะสิทธิ์หละเลยโสดาสิทธิ์ก็อผุยองณีอ่ะ ဘုမလို့အခုဓမ္မမောင်ဓမ္မတွေဝတ်ထားတဲ့အိမ်အဖြူရောင်လေးကြီးပါလားဘာရောင်မဲဆိုးဆိုမရဘူးလားအဲ့လိုပဲစိတ်ကလည်းအဲ့လိုအဖြူရောင်လေးနဲ့မေတ္တာစိတ်ရှိတဲ့လူကဘယ်သူနဲ့ပဲပေါင်းပေါင်းမရဘူးလားစိတ်ကဘာဖြစ်နေလို့လဲအဖြူရောင်မို့လို့ဒါကြောင့်တို့ဓမ္မမောင်ဓမ္မတွေအခုတရားပွဲကြီးကျင်းပပေးတယ်ဆိုတာဘာကိုပြင်ပေးတာအခုအမေကြီးကလည်းတရားလေးတွေနားလဲကစိတ်တွေမအေးချမ်းဘူးလားတမီးလ
lo basa nera dole vedai mi mare api me sura mishiula dole jesu ti yin basa yame jesu ma ti yin jesu ma sabu vedai mi ba na ba ye jesu deha palau dao miya le so miya so apya ka bade le madam bidu guno anando yonji he Gesù Gila, mine padre, mi vanno a fare Gesù a Blaudon Gile, so, ho sedato mi mokong genji, gongi masita, mokong genji a Blaube, Gepia Mare, Biobio, mi vanno a fare Gesù di Anne, Nice Gini, Eddie mokong genji, a Ziyue Laube, Girore, mi va Gesù Mamiaula, Nimmo down Gi di Balobe, Mignadole, mi vanno a fare Gesù di Anne, Nice Gini, Nimmo down Gi Han, Nua Ucho Laube, Girore, Padu Gesù Mia. Pelle, tamodra ira, ma iri dato in un silo, valove miagna dole, mi vanna vaya Gesù deane, nasce gimezo, edi, pelle, ma sire, giri ale, muoie, da bondo, besidore, mi va Gesù di Mamiaula. Palando miale, so in do, pawa lenelo, bacon lenedega, nevido, luci, on giumi, socio, keada, amine, ape, mamula. Tine, dice, di cubo, ma jetti, nina, di nava, tico, lanci, mezzo, badule, badule.
Badurega Bambolo Chandare Biobio Bede, Baduri don't delo de Biobio, Nabatikaro Apine, Amebe Jesu Mamiaula. Dole Eri Jesu de Adoboma, De Yelemo Gabu Busu Geara, Dalalemo, Danilemo, Yebong Miazwa, Labong Miazwa, Nebong Miazwa, Jumi Social Kayara, Miba Jesu go Dole Diye, Dami Elema Lelo, Jesu Diye, Basame. The sugar be that a daddy jigomi, so a daddy jino, a pity American machine, they go me. They do other leve be that a palope jaja, mamia, mammy by a jesu, jado le mamia, mabadu jesu. The sugar do the jibi one be by the shiro of a muda. They do have so be a mini dajare, no? Mini ama mobu, jado le mamia, mabadu jesu. Okay, yeah, daddy, you know, me body, they don't be so in Kogale, Eddie, me body go. Daddy, they are a Jesu, Bido, Gudo de Lobido, Amyari, Biva, Mari Biva. They don't be so in Amyabi, Gudo de Lobido, me body go, they don't have me body go, Babia. Okay, does she think she needed it so in? She didn't me body go, say Chanda on Tambido, Jumui, Sanshaba, Made Gain, Jui Java. De doare a ca bejava, Yogi Bedae. Jesu riga nelula, mialula. A good the mean maliga, miva Jesu go divido, tene gongo, jumi sanshamuri, melobula. A good miaswa, paia, dama, damingole, cobido, deari, mana kaimula. Bago dilo, Jesu sanira. Miva Jesu go dilo, bago dilo. Jesu dilu basada. Jesu sada. Edilo beda ye me ojigo, dani dale Jesu sasha. A me ojigo le jume sasha murilo do deane nakaine. Nyaso beane danga rigule shidemiali di dodo ludo, pada isile shido. Edie conda deni ha. Yaza jo demio loma conda deni pianide. Beda ye padrini. Luda de lujin sound. Panda de. Bandade Lenye Sound Luna, Bandade Banya Sound Malone. Lujin Ludadin Lujin Sound, Bandade Banya Sound Malone. Ludadin Lujin Sound, Bandade Lenye Sound. Do ye count any a Yasajo Tamu Lumu Pianida? Bada Ide Yashivo, Yoye Lababo, Miva Jesu Divo, Yinjit de Muevo. Any count any pian, Nede Akajara Beda, Baduri and Nama Yaldualedo, the Tigiri, the Tigro Giri and Nago Yaldualo. Tobido Lila Ledega, the Miliga, the Gay Les Lare, the Gay Les Yinjide, Pada Isle Side Duro, the day the regular Yiria be the Duruma, season Osaria, a bit was Shivida. Lay Mare, the Milego, Trima Dogeno, Duru Dadre. Doa Sonsano, the Gay Lima Maledi, or Edit the Mi Elemali, a Ludoani de Chema. Yesi, Mamiena, a me Oji Tama be the Mi Dong Yade, Ma Dong Yade. Yaza Jum Yure Majida, the Digi, the Digroji Diga, Yesi Mamina, Meoji Tama, Dwabido, the Mili, Alo Dwan Nede, and Chema, the Mito Dwabido, Dongare, Amejia, the Media, Pada Isile Shide, Yoye Yubagayagale, Lava Dinere, Miba Jesu de Agule, Dida, the Mi Ele Mali, Chilo, Duruye, Dane, Tamia, Letaba, Lo, the Digi, the Digroji Diga, the Mila Bido, Madongyaula. Edilo Duroye Dane Tamia Leta Lucy Type Malene Yame Kari Le Siame Shwe Dile Weame Pida Meloni Mabula Pebo Malene Yame Pari Le Siame Pari Le Weame Shwe Dile Miyagi Weame Daja Meya Damiligo Duro Dane Tamia Leta Bu Taitum Bivalu Edilo Dami Down at Deon Magam Yaswa Lala Down. But tomorrow, me ojiga mabiohu. Now, jara be thy down and ludi mia la do tamili neo deawega piana nya ea reo do tamili go piore. Tami e ami piosia chide, pioba ami. Tamile deja natang. Natamile dumia e ma dane loma dane sabido beme mama niara ame magia fude. Tamile bema siera ame magia dobu daja tamile. E nam piuba. Yada Jum Yurega, the Deji, the Regro, Yiriga, Labido, Down there, Duru, Dago, Tamia, Letta, Lucy, Bebo, Malen, Niame,
ကားရီလဲစီရမယ်ရွှေတွေလဲအများကြီးဝေးရမယ်အဲ့ဒါလာပြီးတော့သမီးကိုသမီးတွေတောင်းနေသမီးကိုလာလာတောင်းနေအဲ့ဒါသမီးလေးဆင်းရဲဒုက္ခကလွတ်အောင်ဒီနေ့လုံးမှာဒီနေ့စပြီးတော့ပင်မဆင်းရဲတဲ့ဘဝကလွတ်အောင်ငါသမီးလေးရွှေတွေလဲအများကြီးဝေးရအောင်အိမ်အောင်ပြုပါလို့အမေကြီးကသမီးကိုအိမ်အောင်ပြုဖို့မပြောဘူးလားအဲ့ဒီလိုပြောလိုက်တဲ့အခါကြီးပေးတဲ့သမီးလေးကဘာပြန်ပြောလဲဆိုရင်အမေတဲ့ သမီးရဲ့ရင်ထဲမှာရှိတဲ့ချက်ချင်းတရားအကျဉ်းတရားမေတ္တာတရားအလုံးကအမေကိုအကုန်ပေးပြီးပြီနောက်ထပ်တရားပေးเสียမရှိတော့ဘူးတဲ့သူမှရှိတဲ့ချက်ချင်းတရားတွေကအမေကိုအကုန်ပေးပြီးပြီတဲ့နောက်ထပ်တရားပေးเสียမရှိဘူးတဲ့ပေးတဲ့သူရင်ထဲမှာရှိတဲ့ချက်ချင်းတရားအမေကိုအကုန်ပေးထားတာပေါ့ဘယ်သူကိုအကုန်ပေးမိဘပေါ်မှာပဲအကုန်ချက်ချင်းတရားတွေပေးပြီးတဲ့အတွက်နောက်ထပ်တရားပေးเสียမရှိဘူး အမေသမီးဘဝမှာတိုက်ပေါ်မှာလည်းမနေရရင်နေပါစေကာရီမစီရရင်လည်းနေပါစေရွှေတွေမဝင့်ရရင်လည်းနေပါစေဆင်းရဲတဲ့ဟဲ့ဒီတဲကုတ်ကလေးမှာနေရညာတော့လဲအမေကိုနေစဉ်ကျွေးမွေးစောင့်ရှောက်ပြီးတော့ပြုစုပြီးတော့နေရတာသမီးပြောတယ်တဲ့အဲ့ဒီလိုနေရရင်ဟဲ့ဒီတဲကုတ်ကလေးဟာတဲကုတ်ကလေးဖြစ်ပေမဲ့လို့အမေနဲ့အတူတကွနေရလို့တဲကုတ်ကလေးဟာရွှေနှန်းအိမ်ကြီးနဲ့တူတယ်ဗာနဲ့တူ မိဘနဲ့အတူတကွနေနေရတဲ့အိမ်ဟာမင်္ဂလာရှိတယ်နော်အိမ်မှာဗျာမိဘတွေဘာမှမလုပ်ဘဲနဲ့ထိုင်နေကြည့်ဘာမှမလုပ်ဘဲနဲ့ထိုင်နေရင်ကိုအဲ့ဒီအိမ်ကကြက်တည်ရရှိမင်္ဂလာတွေမရှိဘူးလားဒါကြောင့်အမေတဲ့သမီးဘဝမှာတဲကုတ်ကလေးနဲ့နေရညာတော့လဲအမေနဲ့အတူတကွနေနေရလို့ဆိုရင်တဲကုတ်ကလေးဟာပေးတတ်ရဲ့ဘာနဲ့အိမ်နဲ့အမေရှိလျင်လာရွှေမရှိလျင်နေပါစေအောင်တော့ အစင်းဗလာမွဲနှုတ်သေးတော်လဲတဲကုတ်ကလေးရွှေနှန်းအိမ်အမေရှိလို့စင်ရင်သမီးတို့ဘဝဘယ်လိုပင်စင်ရညာတော်လဲစင်ရတဲ့တဲကုတ်ကလေးဟာရွှေနှန်းအိမ်ကြီးနဲ့တူတယ်တဲ့မိဘနဲ့တူတကွနေရလို့နော်မိဘကိုကျွေးမွေးစောင့်ရှောက်နေရတဲ့အတွက်တဲကုတ်ကလေးဟာပြေးတတ်ရပြောပါအောင်ဘာအိမ်နဲ့တူတယ်အမေရှိလျင်လာရွှေမရှိလျင်နေပါစေအောင်တော့ အစင်းဗလာမွဲနှုတ်သေးတော်လဲတဲကုတ်ကလေးရွှေနှန်းအိမ်တဲကုတ်ကလေးဟာဗါတယ်အိမ်မတန်ပြည့်စုံကြွားတဲ့ရွှေနှန်းအိမ်ကြီးနဲ့တူတယ်အဲဒီလိုမှမဟုတ်ဘဲနဲ့အမေကအတင်းပေးစားလို့သမီးအိမ်အောင်ပြုလို့ရောင်နောက်တတုံးမှလင်းရောက်ကြနောက်လိုက်သွားရပြီဆိုရင်အမေမရှိလျင်လာရွှေအပြည့်သားစင်စေအောင်တော့အမြင်သားတကယ်စမ်းပေမဲ့နန်းတော်ကြီးအယုတ်အိမ် အမေကချမ်းသာစေချင်လို့အဲ့ဒါထိမ်းမြတ်လက်ထပ်ပေးလို့အမျိုးသားနောက်ကိုလိုက်သွားပြီးတော့ချမ်းသာတဲ့တိုက်အင်ကြီးပေါ်မှာတော့နေရပါတယ်။ကားတွေတော့စီးရပါတယ်၊ရွှေတွေတော့အများကြီးဝေးရပါတယ်။သို့ပေမဲ့အမေကိုမပြုစုမကြွေးမွေးမဆောင်ရှောက်ရတော့ဘူးဆိုရင်အမေနဲ့တူတကွာမနေရတော့ဘူးဆိုရင်အဲ့ဒီချမ်းသာပါတယ်ဆိုတဲ့ရွှေနှန်းအင်ကြီးဟာအတိတ်ပဲကင်းမဲ့နေတဲ့အယုတ်အင်ကြီးနဲ့တူတ
no? Ameda sine ye say at a dego gli hashwina in ye ne dure. Amena duragua mania rabu mi ba masire e ha balope chanda be melo chanda re in ye ha banet dure re. A yo e ne dure chok dure ne re banetu. Tajo ameda mi bo ma shuri mawaya in nevasi. Shui mashi yen nida de ameshi yen manidabu. Shui mashi yen nevasi ameshi yen pizone. Tajo ame ame ne shui ne malenaimu. Bane bane. Ame shui suram yoga mashi yen le shalu yare. Biao doa yen le bian shalu yare. Ame mashi dobu ame biao doa bi. Ame de doa bi so ye. Ame neyama mi ba neyama asato zia mashi bu. Sato lu yala. Shui suram yoga biao doa o bian shalu miyaula. Mashi yo wawulu miyaula. Agaye ame pere mashi dobu de doa bi so ye. Edi neyama asato lu yayela. Beda in loga ma asato lu miyara nakushi de mi ba ye acce ye. Mare. Consum doare a chene ma pian asato lu pian lu jen lu yadila. Eri lu be beda ye de song doare mi ba na ba ye ne ama palu ben kong ba re pio pio ku ame lao do ma kong nang.
ဘယ်လိုပဲကောင်းပါတယ်ပြောပြောကိုအဖေးလောက်တော့မကောင်းနိုင်မိသားရေမိဘနေရာမှာစားထိုးလို့ရရဲ့လားလောကမှာစားထိုးလို့မရတာဘယ်နှခုလဲပါတယ်လဲမိဘရဲ့အချင်းရဲ့ပြောကြည့်ပါဦးမိသားရေအဲ့ဒီအိမ်မှာလေမိဘနှစ်ပါးရှိနေစဉ်အချိန်ကာလတုန်းကတော့မသိဘူးအမှတ်တမဲ့ပဲအမေရှိသားပဲအဖေးရှိသားပဲဆိုပြီးတော့ဒီလိုအမှတ်တမဲ့နေကြတယ် အဲ့ဒီအခါကျမှဘေးသားကြီးဘာလို့သွမ်းမှမသိဖြစ်တတ်တယ်ဟုတ်လားအဲ့ဒါဘုံဘုံတို့ကိုရိပဲဘေးသားကြီးကိုရုံးကအင်ကိုပြန်သွားတဲ့ကအမေလည်းရှိတယ်အဖေလည်းရှိတယ်အမေအဖေဆိုပြီးတော့စကားလေးတွေပြောရတာအမေကိုကြည့်အဖေကိုကြည့်တော့အဝေးကလာခဲ့တဲ့သားသမီးတွေကအမောပြေတယ်ဟုတ်လားမိဘမေတ္တာကြောင့်သားသမီးတွေဘာပြေးလဲအခုများပြန်သွားပြီဆိုအဖေပဲရှိတော့လေ အမေမရှိတော့ဘူးဆိုတော့ဘေးသားကြီးအင်ကြီးကတချမ်းကဘာဖြစ်နေတဲ့တခုခုလိုနေတယ်လို့ပဲနော်ဘာလိုနေမှန်းလည်းမသိဘူးအိမ်ရောက်တဲ့ကဟိုတုန်းကတွေးပြီဆိုအမေနဲ့ဖေတွေးရတော့ဝမ်းသာလို့စကားကြီးပြောတာအခုကျတော့ဘုံဘုံတို့အမေသေသွားပြီဗျစနစ်တကြီးရောက်ခဲ့ပြီအိမ်များပြန်သွားပြီဆိုရင်လေအင်ကြီးကိုချောင်းနေတာပဲဟိုတုန်းကတော့အဖေဆိုတာမျိုးကတော့စကားနဲတယ်လေချစ်ချင်းတရားကရင်ထဲမှာပဲရှိတာကိုအမေက
tuavi suro edilo kayu saime lu shirila era veda e pomonoga matike jagu no amici dame peci dame sobido pomo sasa nike jara amatame nike jara piunso le di tuayo eri kajama kubuama lu ade yai degu tamusire yai degu piotto andalubi hola era data mire tibu lure Pomonogale Babile, Amici Dame, Pesi Dame, Dosasia Lady Bobila, Wuzia Lady Bobila, Sasia Wuzia Lady Bobini Adago, Pomonoga, down with Givilu, Dilu, Tinara, no. Amanda Gedo, Mahobu, Beda, Miba, Sura, Sasia, Wuzia de Bobida, de Godale, the Mili, de Godanet, the Cartuigena, Wimian, the Yaini, the Netaka Babila. Era godata mi riga vedi namele jara, edi dema pomonu le pare. Pomono edi, mi va mio legge iarigo, taboma pa matigera di pare. Now da gugale vedi papile suro, lucio de maavu maavu ne so vido, mi va gigo, madonna jara, bono. Lucio nere sazia bobile, lucio nere wuzia lire bobile da, hobi lutini jara. Era pomonu le edilu bebe dai. Amiri Piriga de Gido, Pomunugu, Manabo, Dai, Amiruga, Daddy Gibi, Abiruga, Daddy Gibi, Adad Duike, Amy Medi, Majagin, Chenga, Galama, Miru Piruga, Lubiga, Tokayaro, Me, Dajan, Dadana, Bama, Yoni, Nali Sudo, Danigo, Dakala, Amiru, Dubiasi, Luzo Bido, Bida, Gurunga, Lujung Manabo, Bamale, Lujung Maya, Era Mare, Mega. Nene jaro le pomonga dakhati li do dwabje de. Now nene do nela pomonu ma dwabje da. Amiga dweje lo ma dahi di dene do liyaupi yon lage bazo. Ehi dene le pomonu ma bapje le deyawari ga miya. Jidwen bipa dwa. Deyawari miya ro era. Dene da gong dware mipa di shiku ma yaupi yang. Mipa di ga ma yaupi da bita yi daya da dene go na dao ngata li nikong yin la. Lujung shi yin dwa mipa o. Dita ne lao do lage ba ondo pion lai ba ondo horunga do setwa yiri ale makamno lujo me maya. Era veda yi pomono ko mabia no le dene kong doa madwa bie bian. Nao dene jara le di lobe di avari miya madwa bie bian. Nao dene jara le lo di shu madwa bie bian do dene nene pje la do miba di ka. Wane pele di pje bido se makam ni pje la. Ngaru di doa yi no do tali duya ma mho do vu. Puya ma mho do vu. So biro era semagong nipsi biro era gule mayaudo madi. Mibare go guga peka nira dawen jibilo dilo tengera. Era pomonuga mibaha satao di de dadami go dujine sura go era madi jara bo. Era pomonu dini di naunaya. Erilo naunam yore dama maunamari manaya on pomonga da dadi bira ba. Ba bira le. Tenin nene pomono madwabi bu amishigo. Era go amiga mara twitchin no no no. Tenile madwanai nenile madwanai. Don't nilopsi to amiba di shigo mayota. Erilo lo show de
တရားပွဲတွေရှိတယ်နဲ့အကြောင်းပြပြီးတော့မသွားလားအဲ့ဒါနဲ့ဘေးဒါ3နှစ်လောက်ဖြစ်သွားတော့အဲ့ဒီဘက်မှာဘုံမုံတို့တရားပွဲဒီလမ်းကဘုံမုံတို့မြဲသွားနေတာဘုံမုံကဒီဘုကိုတိုင်းနဲ့နတ်တလင်းအဲ့ဒီလမ်းကိုဘုံမုံတို့သွားနေတာအဲ့ဒါဘေးဒါ3နှစ်လောက်မရောက်တော့အဲ့ဒီဘက်မှာတရားပွဲတစ်ပွဲသွားတာတရားပွဲတစ်ပွဲသွားတဲ့အခါကျတော့အဲ့ဒါဘုံမုံတရားပွဲလာတယ်ဆိုတော့တရားဟောတဲ့နေရ
ကိုယ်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 
ตัวตนาเรเปยไตเอ้อล่ะนี่กูไอ้เมียนกวนนี่ดิจี้ปิ๊ดดินิดิเชิงนี่หนองหน้ายะอมันตะแกก็เปยไตตาตมีก็บดุสิตั้วยามามีบาดิสิตั้วยามาอะกูจ้ะรออะนี่โหลุชุเตลุชุเตซอรอโหมาโอจี้โหมาเพิ่นนี่เดมีบาดิสิก็มีบาดิก็ตาตมีดิสิตุ้ยเจินลุงรอมะลายอกล่ะ เป็นมาพี่รอสกาลงมาเปียวเนี่ยเอ้าจี้พี่รอตลอดตนาเลยสิทธิ์ไม่ก้องเลยผิดดิจีตังงาจ้างๆมามาเนี่ยเงยๆย้อยๆผิดดิตาตมีก็มีบาสีตั้วยามาโอจี้โอมาผิดดิมีบาดิก็ตาตมีก็ตื้อจินโหลลายอ่ะเอ้างาတို့ตองวนไม่เจีดาอะมางาတို့ตั้วยามาไปพี่รอเอ้าสิทธิ์ไม่ก้องผิดดิเอ้าเนี่ยบงงโนเนี่ยขณะนี้อเมริกาขณะนี้อุ้งโซพี่รอบงงก็เตียฮ้อ เตียแลฮ้อพี่รอเบยไตเอ้อตามีดิพ่อมนต์ธรรมกิริยาดิสรอกอสองนี้ตะคู่ไปดิไอ้เดิมมาสกาดิเปียวพี่รอภิกขะรอจำมาอีกยุไซปุนี่ก้องอองนี่ปุดาลอกกิริดิเวมาพี่รอภิกขะรอเนเนเลยญิ้นเนตออิดอมเมไม่อิดหากอเมใส่แมชาดากอเมเบยไตบะลอกเบยตาดิตะมีดิไอ้หนองนี่จาตวาลุบะลอกเบยจีวันตั่วเตชันตานี่บาสิใส่แมชาดาบะดุแล เมื่อเราไปอัตตะเดจีเนเนมาลุไม่ปี้เตราบดุแลพ่อมนุเอ้อล่ะเนี่ยญาติมาราตามิเนี่ยสกาเปียวยิงกะนี่တော့งาตาลีตาตนะบองมาดีโหลเนี่ยดาอเมเพียงวันตาไล่ดาตาเยตาตมีดิมวยเดแท้มาตาตนะบองโกตาลีจองนี่ดาอเมอจิณะซုံเมมวยอ่ะจูณะซုံเมตาดาใบแมงาตาลีโกอเมมาเจนเนตารุก เดต้าอธิษฐานปี่ด้วยปี่บาฤโกตั้วนี่တော့หลูမျိုးสงตุ้ยเลยมั้ยไอ้หลูမျိုးสงตุ้ยได้กะตาเยตะชู่กะไสก้องสีเด้ตะชู่กะไสก้องสีมาหมอบผู้เอ้อดาโกโกกะตูวันเน่โกมะเมียนหะผู้ตูวันเน่มาเจ็บผิวป้องมาแม้ติเจ็บแม้ป้องมาแม้ติไสก้องสีสีปิเสมะสีสีปิเสงาตาเลตีขันป้องปี้ด้อตาธนาปิบาอมีมารณ์เนาะ ดีกันพี่รอป้องมาตายเด้โกก็ตาธนาปิ๊ดเลยสรดีกันไปบ่ไสก้องชี้ๆไม่ชี้ๆเบลอหลูမျိုးเนี่ยเว้ตื้อๆไสก้องท้าพี่รอตาธนาปิ๊ดงาตาธรรมตาลิงาตาลิแลกุโตยอเมโนแลมวยหาจุนะเมเอ้ออเมก็มาดาเอ้อดาเนี่ยมะกะเตบุเปยไตอเมก็ญิ้นเนี่ยลาတော့ตั้งกูตูเปียวจินเนี่ยสกาลิตะคงตูเปียวเด้กะดิตะคูต้องเนี่ยงาตาเด้อเมก็ลิอัตตะดิจี้บิอเมโนก็นอกตะกะเปลี่ยนตื้อบุสรดาแลตางาแลหลุดเด้เหมีย อเมโรก็แลตาสีมลานายสรเอาตะกาตื้อบ่สรมะล่วยผู้ตายดิตะกะอเมผิดจินเนสันนาลีตะคู่อเมเปียวจินเนเนตาเอ้อดากะรีเป้นายมะล่ะสรเปียวจีบ่อเมบาเมกะรีตองมุแลสรตาเด้ตาตนะบองมาดีไตนี้ณีดากูอเมอเมตื้อเปียสีดีโลเตย่าดิฮ้อพี่รอดีโลณีเด้บวะเลกูอเม ด้วยเบี้ยสิตายเอ้สึกชาเบี้ยสิဆိုပြီးတော့အဲ့ဒီဂရီကိုတောင်းတော့ဘုန်းဘုန်းတို့ကလည်းပြီးတယ်အမေးသာသနာပေါ်မှာဒီတိုင်းပဲသာသနာပြုပါမယ်ဆိုတာအမေးကိုသာဂရီပေးပါတယ်လို့ပြောတော့လေအမေးကအားရဝမ်းသာဖြီးပြီးတော့ဘာပြောလဲဆိုတော့အမေးသေးပြောပြီးတားရည်အမေးဒီစကားဘာဖြစ်လို့ပြောတာလဲဆိုတော့ငါသားလေးကိုအမေးစိတ်ချပြီးတဲ့အမေးကိုဂရီပေးလို့ဟုတ်လား အမေးသေးပြောပြီးသားကြီးတဲ့ဆိုပြီးတော့အဲ့ဒီဂတိလေးရသွားဟောလေငါသားကြီးအဲ့ဒါခရီးသွားတဲ့ကလေရင်တဲ့နဲ့သွားလေရင်တဲ့စင်ကားတဲ့နဲ့သွားကားတဲ့စင်သင်းမောတဲ့စင်လေးရတဲ့စင်တွေကစားငါသားလေးဂယုဆိုင်ပြီးတော့နေတော့ဆိုပြီးတော့သူရတဲ့ဂတိလေးလေးရသွားဟောပေးတဲ့ကြီး
အမေအိတ်တော်မေသားကြီးတဲ့အမေကြီးဇနနာကြီးလက်ထိုးပြီးအိတ်တော်သားလည်းနှောင်းနေတရားပဲသွားရအောင်မယ်ဆိုပြီးတော့အဲ့ဒါနဲ့မိသားကြီးအမေကအိတ်သွားဟိုးနော်လေအိတ်နောက်တနေ့မနေ့ကျတော့ဘုန်းကြီးအရာဝတီတိုင်းနဲ့ကိုသွားမှာတနုပြုပဲမှာတရားနှစ်ညသွားဟောမှာအဲ့ဒါမနေ့စောစောကြတော့အမေနဲ့ဘေကဘုန်းဘုန်းကိုလာပြီးတော့မပြန်ကြီးလေးနှုတ်လှဆက်တယ်နှုတ်လှဆက်တဲ့အခါကျတော့မနေ့ကျတော့အမေကဘာမှမပ
ဘာမှမမာတော့ဘူးသူညာကအကုန်မှားပြီးပြီသူဖြစ်ခြင်းနဲ့ဆန္ဒရသွားပြီသူဘေးသူလိုချင်တဲ့ဂရီကိုလည်းရသွားပြီသူလည်းပြောသွားတယ်ဒီဂရီရတဲ့အတွက်အမေတေရောပြီဆိုတဲ့ဂရီသူပြောရသွားတာအဲ့ဒါနဲ့မနေ့ကအမေဘာမှမပြောတော့ဘူးလားဆိုတော့မပြောတော့ဘူးတဲ့ဒါဆိုမေတို့ပြန်တော့မှလားဆိုတော့အင်းပြန်တော့မယ်တဲ့ဆိုတော့ပြန်တော့မယ်ဆိုတော့ဘုံဘုံကမိဘတွေပြန်တော့မယ်ဆိုတော့တတိယလိုက်တာလေးတကူ
Sanziari po bibude, wusiari po bibude. Pesan, taka, mamma bibu. Colendia honi da, pesan, bia coma lemadi. Biba diga leve, pomono biba diga, tailio, bibisono giro, down lemadon. Era pomono ga down down madonna, biba go, biama. Down didi biama, era go, taka, mamma bido. Yanga nili jaro, era dot the dia. Ma taka, mamma bibu. Ma mi ne pego, basta un bello me. Mi sono abbiato a Biba, con Luigi Biusuiam e Lupio Haresuro. Era veda e a pego, basta un day. Amigo, basta un day. Come on, bilata. Bilata, cagliaro, yogiata, pide, pigata, basta un leo, ecate teta. Amiga Matteo. Ai basta un leo, kain, biroli. Come on, genita. Ami papillo, ma con genita, vali. Come on, e mamma, amiga genita. Gin, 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 Amiya miyasi rega miyi liri wena ra. Ami se mokong pia dwana madibu bo, pomonga. Dame pomonga mamibu. Ami papi le madibu miyi liri wena ra. Pomongo jine miyi wena ra. Erikama pomonga miyi liri wela ra gu di ra. Ami papi lo le su ra. Pama mapia pa u dae. Amante gero bida I pomonga di lai de. Tadami bida gu mi banga damu ta ra. Damu ma ta u la. Bida e tu mi vari di dare the meeting a be dangataji a beda dangatami a beda natali a beda dangatamili a li beni bubi na jinanzura lujare ma tambu shishi meshishi juada tammi bambia no dangatamiga tu a lady di beda juide suda lego disicena erago beda e the show mi vari gaji natali beda natamili beda natamili a tele mana mesura juada Akule Pomonga Mabita Bu be like the Pasangu Amiga Yadwado one and one da pi bido amiga me wait up. Ami Bama say Magama Pibane Ero Ami Lujin let Lu Amido Donje let do Amina Pira 8 day of the daily Bibane Luzo Bido Era Lego Biolado Amiga Emma Dri Libya Biroli Basan Lego Pomono Todo down at it to Rovia, Amiga, Basan Ligo, Tabacalida, Lay Bido, Janali, Nyan Bido, Died, Ami Biano made, Edda Pomongo Biodora, Ami, no Sonsagave. Ami Biano made, Ezra, Ami Lu Biodo, Dule Biandoa, Pomonga Lebe, Diera, Danubio, Madavido, Dea Nanya Hora. Nanya Hobido, Batamatania Hobido, not the Nijano, Nile Vima. Pomonigo Monomari, Wingwedi, La Cojara Pomum. La Cojara Paluta Lezzo, Pomo La Bene, La Corane, Papillo Lezzo, Pomo Amit Devi. A Maniga Mengasagari Yoga did it. How dare a good day, Wabi. Papillo Lezzo, Pama Mabibu, Yoga, Tudusana Machu, Pyongan Danganes of Dedor. Eddie Chemali, Papillo Lezzo, Amit Devi Lu Jana de Chema, Kabayi Pudu Kanaya. Aminga. Ngasi yo gri dauna ami sicha lu mya ngaku tha ke bi la de ke mya ami de twa bi na lo sei the ma li ai di lu phi pi lo su taung lai de ami de da ma phit pa si ne ami mya de ke de nga naung da ya do me ngaku twe chin lu ma ke da nga ma twa ke bu nga si de aya ko pin man ji swa ami la ke ya de de ke mya de twa yin nga do naung da ya do ma be so pi lo a da na nya ma ta nya ho pi lo ai ya go ba ka ri pyo pi lo phu mu pyan lai da E avri tane gane vi do pomono bagoda in natale. Lama zedo iri magono beda I nya yua yodo. Nanai nya nanai lo gipsi do.
ยัวเดียวดอสุดดาวเนี่ยอเมติรามาเพียบภาษีเนี่ยอเมติรามาเพียบภาษีเนี่ยสุดดาวบีโรยัวเรกูเว้นละพอมโนเอ็นอะไรยาวก็พอมโนลามันอะไรดีอ่ะนี่ก็มโนมาเรียวายบีโรงูจ้างูจ้างเนี่ยก็จะรอเมติบีเทเนสุบีโรยินดีตรงมาหน้าเว้ยแล้วเดี๋ยวจะรอดีตรงตรงเนี่ยไปได้เอร่าลีกาเดต้าดอมมันเนี่ยทิ้งเดียดีมีอันตัวบีละมาดีภาษีเนี่ย ไอ้ที่เราสุดดาวบีโรเดล่ะบ่ต้องเลิกได้ยาวเดียกาจารุสุดดาวกับมาบีโรบูไปได้เอี้ยเลี้ยงออกมาสั้นๆนี้อเมติเนบีเอร่ากูมีอะไรดอกไปได้บ่ว่ามาอเมฮะดวบีทุกวันดวบีอเมงาโกเสียชั่งลุ่มยันทั้งเงินวินาลุ่มสูบีโรเอร่าอเมย์เดเรนาลิโกดวบีโรไม่ยุ่งเตยุ่งพิจารณาเลขลิโกตัวกันจีเลเดก้าอิเซดวบีอเมติดวบี เอานั่นนับผู้เลี้ยงสังจีเลยเด็กอะไรอีเซ่บีโร่ตัวบีอเมงาบุรุษทางเก็บบีงาอเมมาดังงามตัวดังงาโรนน้องนายบีงากูด้วยจริงลุลุลุมาละอเมบีโอเดตตัวเก็บเมียเมดีแต่เนี่ยเด็กเขาลาบาสุรางาลูกดีจอมยาบีโร่งามตัวเก็บเอานั่นกูรอเมดีตัวบีโร่บีโร่เสียมกังพิจตัวบีโร่พมงาเอานั่นพาลุเลสุรอโอ้แต่เดมาแต่ขาดจงเกียร์เด มุ้ยอเมย์เวลุสบีโรอเมย์เนี่ยนับผู้เลี้ยงกูน่าสงสารเจนอันนี้เนี่ยผมว่าน่าเลยเดน่าเลยบีโร่ผมว่าท้ายบีโร่ตั้งวิกาจูดาบ่บอกว่าเด็กกูอเมย์สุราปีตัวบีทุกวันตัวบีสบีโร่เอรีเฉยที่ผมว่าหนูมึงวูเจนได้บุเมย์ยี่เล่มจ้าบุตั้งวิกาไปพี่เด้เป็นเฉยงูยาดาเลสวยอภิปรายเด็กเฉยงูยาดาอภิการบีได้อเมย์ ดีเรื่องหลังก่อนยังมาพี่ก็ทายนี่ละทายนี่บีโร่ผมว่าเล่นนอกูทายนี่เล่นมีทายโอ้เล่นเท่ามาภาษาลินนัดเองไกลลูกพี่ก็ไกลบีโร่เอรีภาษาลินนัดเองก็ไกลบีโร่ผมว่าก็พิจารณาแต่อภิโรอเมโรต้องมุบีตัวเรื่องภาษานัดเองนัดเองอเมเล่ต้องมาตัวไหนบูเดียวบีอภิเล่เอรีภาษานัดเองมาต้องยาเดียบูแต่ข้ามาเบิดเดียบูอภิโรก็บีเรื่องภาษานัดเองเนี่ย ได้เอร่าเดจิโอเซย์ดาลูไลบีโรลูซูโรไปได้เด็กขามะมาเบิดเดบูบีเร่บ้าจ้าเดจิโอเซย์ตัวเบิดลูกพี่ตัวละเอ็มเดนวันเนี่ยเร่ไปได้พ่อจงเลสุโรเบียเมเฉยนงะมาเบิดเก๋จุยเมเฉยนงะมาจุยเก๋ตัวยาเมเฉยนงะมาตัวเก๋เอร่าพ่อไปเลยกูมาลูกเดชโลลูกเดชโลเนี่ยจังบีอาร์ แต่แกตัวบีโร่ด้วยเรื่องเช่นนี้มาเปลี่ยนได้ภาษาแต่จูเซย์ตัวเปิดลูกพี่บีโร่น้องนารียาบีโร่เสียมาก่อนเปลี่ยนได้ยาเอริสก้าจ้าบีโร่พมุนุงูเกียร์ปีเกเรเซนิเซนิเรกว่ามีอีริจ้าเกียร์เอตันนองทัวบีโร่ลองงูมีเลยพ่อจังเลสุเฮไปได้มาเปิดดับบีเร่ภาษาแต่จูเซย์ตัวเปิดลูกพี่ตัวลูกแต่จังไปได้ จุยยามเอเฉยมาจุยยามเอเบียยามเอเฉยมาเบียยามเอมาจุยแบบมาบีแบบทำเอสวยอาลงฮะนองได้ยาดวานดีไหมไปยาดวานเอากูพมโนดีเนดีเจนดีนองนารีจีสวยยาเลยงาพับิลุมมาดงงามาดวานเดเลยเบียยามเอเฉยนงงาพับิลุมมาเบียเดเลยจุยยามเอเฉยมงาพับิลุมมาจุยเดเลยงาอัลลูดิชูดากูจังบีอะไรเอากูอเมติดดวามงาตัวบีเลยดา ตีกันนี่มาตัวบีร่ายกูจะจูเซย์พี่บีลาลูซูบีร่าบีได้นาวด้าสุราเบมายาพมุลูนาวด้าไม่ยาเซจิโนดมันนมานมานวดีกูพมุยบ่าวันยิ้มบีร่าตีบีร่าบีได้ดูมาเลยเปย์เมรีดูดมาดมามานมารีมาเลยเปย์เมรีมิชิวลาอเมชิเซนเชงกากาลามาอเมฮิลูขอบีร่าอเมชิเดียกูยาอันตัวบ้า อภิชีเดกามาอภิโลขอบีโรอภิชีเดอายะกุยอองตัวมาบิดาอิติตัวมานองดะมายาจามาสิเนตัวเปล่าละอกุจินันบิดาอิโนตมิเลกาโรอเมโอจิโกพิสูจน์ได้จุ้มวยได้สังชาติจุ้มวยสังชาติได้ตมิเลมาเลยไอ้น้องพี่บอกพี่เรื่องการจารอบิดาอิตมิบอกมาได้บอกมาเลยมันยังเห็นได้ว่าสิ การีมาสียังเล่นได้บ้างสิช่วยได้มาเวียนยังเล่นได้บ้างสิอเมชี่ยังจีนได้อเมเนี่ยช่วยเนี่ยมาเล่นไหนบูบ้านเนี่ยบ้านเนี่ยอเมเนี่ยช่วยสุดาอเมโยกับยองยังเล่นเปียชาลุยาเลยมาชีเดย์ยังเล่นชาวเวลุยาเลยอเมมาชีดอบุสุยินตมีบังวามา
ပါအရာနဲ့မှာအစာထိုးလို့မရဘူးဒါကြောင့်အမေဘလို့ပင်ဆင်းရညာတော်လဲသမီးတို့တဲကုတ်ကလေးမှာအမေနဲ့တို့တကွာနေပြီးတော့အမေကိုကျွေးမွေးဆောင်ရှောင်နေရတာဒီတဲကုတ်ကလေးဟာရွှေနဲ့အိမ်နဲ့တူတယ်ဆင်းရညာတော်လဲပေးတဲ့ဒီတဲကုတ်ကလေးဟာဘာနဲ့တူတယ်လဲအမေရှိလျင်လားရွှေမရှိလျင်နေပါစေအုံးတော့ အစင်မလာမွန်းတို့တည်တော်လဲတဲကုတ်ကလေးရွှေနဲ့အိမ်အမေသမီးဘဝမှာရွှေမရှိရင်နေပါစေအမေရှိရင်ပြေဆုံးပြီရွှေမရှိရင်နေတဲ့အမေမရှိရင်မနေတတ်ဘူးဒါကြောင့်အမေသမီးဟာအိမ်အောင်မပြုတ်ခြင်းဘူးတတလို့အမေကိုပဲပြုစုပြစေတော့သမီးရဲ့ရဲ့ဘာရှိတဲ့ချစ်ချင်းတရားအကျင်နာတရားတွေဟာအမေကိုအကုန်ပေးပြီးသွားပြီဖြစ်လို့သမီးအိမ်အောင်မပြုတ်ခြင်းဘူးအိမ်အောင်ပြုဖို့မငြင်းဘူးလား မလိမ္မာဘူးလားအမေတဲ့သမီးရတာတဲ့ခန္ဓာငါးပါးကလည်းဒုက္ခသစ္စာအမေပေးစားလို့ရလာမယ်အမျိုးသားကလည်းခန္ဓာငါးပါးဗာသစ္စာနှစ်ကိုဒုက္ခပေါ်မှာအဘိုးဒုက္ခတွေမစင်ကျင်တော့ပါဘူးတဲ့ဘေးတိုင်မလိမ္မာဘူးလားအိမ်အောင်မပြုတ်ကျင်တော့ဘူးအမေတဲ့အီလီငါသမီးလေးအိမ်အောင်မပြုတ်ကျင်တော့ဘူးဆိုရင်ငါသမီးလေးစိတ်ညစ်မဲ့အရာ အမေလည်းမတိုင်တွန်းတော့ပါဘူးသမီးရဲ့လို့ဆိုပြီးတော့တမ်းပြီလေးနဲ့ရောက်ပေးတဲ့ဒီတိုင်းပဲနေလာကြတနေ့တော့အခါသမီးလေးအလုတ်လုတ်တဲ့အိမ်ကတထေးကတော်ကြီးကဘယ်သူကလဲတထေးကြီးတထေးကတော်ကြီးတွေဆိုတာသူလုတ်လို့အိမ်မှာမရှိဘူးလားအဲ့ဒီတထေးကြီးတထေးကတော်ကြီးတွေကသမီးလေးကိုပေးတိုင်တော်တွေကိုထင်းခွေလွတ်တာဟိုတော့ကပေးတိုင်ထင်းရှာရတာထင်းခွေရတယ်နော်တော်တွေကိုသမီးလေးကိုထင်းခွေလွတ်လိုက်တော့
Duaroji Bedaye, Tugo, the Boja needed the Ridadi of Mianida. Mamibari go to Tongana do a inomabuja musur on Amiabu. Eronga Dugo, Pansanjane, Losovido, Dorego, Tenque, Don needed, Namilego, Bedaye. တထေးသားတယောက်ကမြင်လိုက်တော့ပတ်စံပေးပြီးတော့လူစုသုံးလေးယောက်ကိုပတ်စံပေးပြီးတော့လိုက်ဆွဲခိုင်းတာလိုက်ဆွဲခိုင်းတော့သမီးလေးကတော့တဲ့ကိုဝင်သွားထင်းရှားရအောင်လူစုသုံးလေးယောက်ကလည်းပေးတဲ့ပတ်စံရတော့သမီးလေးကိုဆွဲမယ်လွှဲမယ်လို့တဲ့အခါအဲ့ဒီတော့တဲ့မှာရှိတဲ့လက်ပံပင်ဆောင်နာပေးတဲ့ဘာနဲ့လက်ပံပင်ဆောင်နာကြီးကနေပြီးတော့ကြည်တယ်သမီးအလိမ်မာလေးဘာသာရေးတရားရှိတဲ့သမီးလေး မိဘကိုကျေးဇူးဆန်နေတဲ့သမီးလေးဒီလူဆိုးတွေကဒုက္ခပေးတော့မယ်ငါကဲမပဲဆိုပြီးတော့ဘေးတည်းအဲ့ဒီလက်ပံမင်းဆောင်နတ်ကြီးကကြွယ်သူကြီးအောင်ဖန်ဆင်းပြီးတော့လက်ပြီးတော့ခလိုက်တာလူဆိုးတွေမပြေးရဘူးလားပြေးရပါဘူးမာရယတဏိယံဗုဒ္ဓမာယုတ္တဧကဗုဒ္ဓမနုရခေတဲ့မြတ်စွာဘုရားကခြေသားတို့ခြေသမီးတို့ မိဘကျေးဇူးဆန်းနေတဲ့သားသမီးဖခင်တရားတန်ခါယရနာ၃ပါးရဲ့ဂုဏ်ကျေးဇူးကိုကြည့်ပြီးတော့သိပြီးတော့ကိုယ်ခွဲနေတဲ့လူတွေကိုသူတော်ကောင်းတွေကိုနှကောင်းမရတယ်သူတော်ကောင်းကိုဗါတယ်လေမိဘကျေးဇူးဆန်းနေတဲ့သားလိမ္မာသမီးလိမ္မာတွေကိုလည်းပေးတတ်ရဲ့ဘာကဆောင်းရှောက်လိမ့်မယ်နှကောင်းတွေကဆောင်းရှောက်မယ်လောကပါဠိနတ်ဆိုတာရှိတယ်တဲ့ဖခင်ကနော်လောကကြီးကိုဆောင်းရှောက်တာဘာတွေကိုဆောင်းရှော
ဒီကနေ့ဒီကဆောင်းလျှောက်တဲ့စီးပွားတွေဖြစ်အောင်ကြမ်းမာရေးတွေကောင်းအာနေရေတွေကင်းအောင်နတ်တွေကမဆောင်းလျှောက်ဘူးလားရတနာသုံးပါးကိုစီကကိုယ်ကွယ်နေတဲ့ပုဂ္ဂိုလ်တွေကိုလည်းနတ်တွေကမပြစ်လိမ့်မယ်အဲ့ဒါတွေမလုပ်ဘူးဆိုရင်နတ်တွေကဆောင်းလျှောက်ပါမလားဆုံးမဆောင်းလျှောက်ဘူးဗျာဟုတ်လားမိဘကျေးဇူးမသိရင်စီးပွားတွေကြတော့ရောဂါတွေဖြစ်အောင်အဲ့ဒါနတ်တွေကမကောင်းတဲ့နတ်တွေက
ဒီကစောင်းရှောင်းတဲတဲ့ဆိုပြီးတော့ရာဇကြီးတမျိုးလုံးကိုထပ်ပြီးတော့ကောင်းတဲ့တင်းနေမပြန်ဘူးလားကောင်းတဲ့တင်းနေပြန်သွားတယ်အဲ့ဒီလိုနဲ့ဘေးဒါတမီးလေးနဲ့အမေတို့နေလာလိုက်တာတတိတော့ကကုလို့တရားပွဲမှာတရားသွားနာကြတရားနာနေနာနေငါနေပြီးတော့တမီးလေးရဲ့မျက်စီကဘေးရောက်သွားလဲဆိုမျက်စွာဖះထိုင်နေတဲ့ဓမ္မတဏ္ဍပလဲမှာရှိတဲ့အဝတ်မျက်နှာကျဲပေးတဲ့ရေဖះ အပေါ်အပေါ်ဒီမှာအမှုန်နေမကြအောင်ဆိုပြီးတော့အဝတ်မျက်နှာကျဲကြီးတွေလေဘုံဘုံတို့ရွှေရုံဘုရားပေါ်မှာတော့ရှိတယ်နော်ဘုရားပေါ်မှာဘုရားအပေါ်မှာမိုးထားတဲ့မျက်နှာကျဲတွေပါဠိလိုကတော့ဘိတံလို့ခေါ်တယ်မြန်မာလိုကတော့မျက်နှာကျဲပေါ့စီလင်လို့ခေါ်တယ်မျက်နှာကျဲလို့ခေါ်တယ်အဲ့ဒီမျက်နှာကျဲကြီးတွေကဘုရားပေါ်မှာမှုန်နေမကြအောင်မိုးထားတာ
အဲ့တော့မြတ်စွာဘုရားတရားဟောနေတဲ့အချိန်မှာသမီးအလိမ္မာလေးကအဲ့ဒီမျက်နှာကျည်ကိုမြင်လိုက်တာအဲ့ဒီမျက်နှာကျည်ကဘေးတိုင်ဟောင်းနွမ်းပြီးတော့ပြဲနေပြီမြတ်စွာဘုရားရဲ့ယူပကာယတော်ကြီးကလည်းဂျီညိုစေအောင်မြတ်စွာဘုရားဟောတဲ့တရားတွေကလည်းအမြဲတမ်းကောင်းနေဒါပေမဲ့မြတ်စွာဘုရားထိုင်နေတဲ့ပလင်ပေါ်မှာရှိတဲ့မျက်နှာကျည်ကဟောင်းနွမ်းပြဲပြီးတော့နေပြီဆုံနေပြီမကောင်းတော့ဘူး အဲ့ဒီမျက်နှာကျင်းနေရာဒီမှာမျက်နှာကျက်အတိတ်တဖန်အမေအတွက်လူပေးခြင်းလိုက်တာကြည်စမ်းပေးသေးရေနော်မိဘကိုပဲသူကဥဒိထားတယ်နော်အခုကျေးဇူးတရားနာနေဘေးသားရေဘတ်သူအတွက်လူပေးခြင်းလိုက်တာအမေအတွက်ကလူပေးခြင်းလိုက်တာအဲ့ဒါနဲ့တရားပွဲကနေပြန်သွားအိမ်ရောက်တဲ့အခါကျတော့ဘေးသားရေအိယာထဲမှာ သမီးလေးကအမေကိုပြောတယ်အမေမြတ်စွာဘုရားတရားဟောတဲ့ပလင်ပေါ်မှာရှိတဲ့မျက်နှာကျည်ကဟောင်းနှံပြဲနေပြီမြတ်စွာဘုရားတရားတော်ကိုနိုင်ရတာအေးချမ်းလိုက်တာမြတ်စွာဘုရားရဲ့ယူပကာယတော်ကြီးကလည်းဂျင်ညိုစရာကောင်းလိုက်တာဒါပေမဲ့မျက်နှာကျည်ကဟောင်းနှံပြဲနေပြီဘုရားပေါ်မှာရှိတဲ့မျက်နှာကျည်ကအဲ့ဒီအဟောင်းနေရာမှာအသက်တဖန်အမေမလှူခြင်းမူလားလို့သမီးလေးကပေးတယ်ဘယ်သူကိုမေးတယ် အမေကိုမေးတော့အမေအိုကြီးကဘာပြောလဲဆိုတော့သမီးရဲ့အမေတို့ဘဝသမီးတို့ဘဝတနေ့လုံးမှတနေ့ဆန်းရတာသူများအိမ်မှာဆင်းရဲစွာကြုံခံပြီးတော့နေရတဲ့ငါသမီးလေးအမေတို့ဘဝသမီးတို့ဘဝတလောက်ဆင်းရဲလာတာတလောက်တန်မိုးရှိတဲ့အရာကြီးကိုဘယ်လိုလှူနိုင်မှာလဲသမီးရဲ့လို့အမေကြီးကပြောတော့အမေလှူခြင်းသလားမလှူခြင်းဘူးလားအဲ့ဒါကိုပြောပါကုသိုလ်ရတာပဲသမီးရဲ့အမေကတော့လှူခြင်းတာပေါ့ လူရှင်တယ်ဆိုလဲအဲ့ဒီစကားလေးလက်ရောက်ပေးတဲ့သမီးလေးကကြည့်နောက်တနေ့မနေ့နာနဲ့မိုးတောင်အလင်းရောက်တဲ့အခါသမီးလေးကပဲသွားလဲဆိုရင်သူအလုလုတဲ့အိမ်ဖဲကိုသွားလဲအလုလုတဲ့အိမ်ကိုရောက်သွားပြီးတော့ဟိုရောက်တဲ့အခါတထေးကြီးတထေးကတော်ကြီးရဲ့ရှေ့မှာဂျုံဂျုံလေးထိုင်လက်အုပ်ကလေးရှိခိုးပြီးတော့တောင်းမှတိုးရှိုးပြီးတော့ပြောရှာတယ်သမီးကိုအသက်ပြား 32 ချောင်းလာတိတိအဘိုလ်ကျွန်ခံမမယ်တဲ့ပတ်စံ32ကျချေးပါဆိုတော့တရေကြီးတရေကတော်ကြီးတွေကလည်းပိဒါကြီးလိမ္မာတဲ့သမီးလေးမန်းတည်တော့32ကိုလွယ်လွယ်ပဲမပေးလိုက်ဘူးလားပေးလိုက်တယ်ချေးလိုက်တယ်အဲ့ဒီပတ်စံကိုယူပြီးတော့သမီးအလိမ္မာလေးကဈေးတဲကိုသွားဂတိပါစကြီးကိုဝယ်ဆက်မှာချုံကြည်သေးတွေတတ်ပြီးတော့ပိဒါကြီးအိမ်ကိုယူသွားပြီးတော့အိမ်ရောက်တဲ့အခါအမေခြေသားမအောင် အမေလူကျင်တဲ့မျက်နှာကျည်လူရတော့မယ်အမေကန့်ကြီးသားမအောင်လို့ဆိုပြီးတော့အမေကြီးကမျက်စိမမြင်ဘူးလေအဲ့ဒါလက်ကလေးနဲ့ကန့်ကြီးကတော့အမေကြီးကလက်ကလေးနဲ့ကန့်လို့အမေလူကျင်တာလူရတဲ့အတွက်ငါသမီးလေးကြမ်းပါပါစေငါသမီးလေးချမ်းသာပါစေဆိုပြီးတော့အမေကြီးကဘာပို့ပေးတယ်မိဘပို့ပေးတယ်မေတ္တာတရားဟာပေးတဲ့သားသမီးတွေအတွက်မအေးချမ်းဘူးလား သိအေးချမ်းတယ်နော်ဒါကြောင့်မိဘရှိကဘာမှမမျှော်လင့်ပါနဲ့မေတ္တာကိုသာမျှော်လင့်ပါမေတ္တာတတ်တော်အနန္တတဲ့ဘေးပဲမျှရှိတယ်ဆိုတာတိုက်တာလို့မရဘူးမေတ္တာတရားကလေအမေကြီးကမေတ္တာတွေပို့ပြီးတော့သမီးလေးကလည်းဝန်နေတာညနေဆောင်ရောက်တဲ့အခါသမီးလေးနဲ့ရောက်မြတ်စွာဘုရားတရားပွဲမဆန့်ခင်စောစောလေးသွားပြီးတော့ဟိုရောက်တဲ့အခါဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်မြတ်စွာဘုရားပလင်ပေါ်မှာရှိတ
Yama at the Devan Lubare, Eddie Lure Gudo di Ame Edward Lubedava, Egudo di Ameda Yavase, Ameda Divase, Egudo di Ame Dwe Pibare, Beda Badu Adwele, Egudo di Baduda Yavase, Bibago Damu Mataula, Damu Tide the Milibia, no? Biba Jesu Tide the Mili Jesu Sandir, Logama Sawini in Ele Jesu Sade. တရားဘွဲကိုခေါ်သွားပြီးတော့တရားလဲနာခိုင်းတယ်အခုခြေတံကုသိုလ်တွေရအောင်လုပ်မပေးဘူးလားမလိမ္မာဘူးလားလိမ္မာတဲ့သာသမီတွေရှိရင်မိဘတွေဘာရတယ်တဲ့ကုသိုလ်ရတယ်ကုကုသိုလ်မရဘူးလား
Era Veda in Yaso Abiago, Lulado, Yaso Abiagale, Gomi, Luso Vido, Eddie, Lugo Leca, Deaho, Anumodena, Deaho, Vido, Yedecha, Da Duco, Bide, Ega, Beda, Deavo, Masagema, Eddie, Hongo, Pio Vido, Adita Pan, Leca, and Lede. Hola, Deavo Saro, Nenejaga, Digipidori. Era Veda, Diana, La Jade, Beda Dega. Yaswa Payaye, Abo Masi, the Nanajajiga, Batama Yadiga, Hongi, Dinero at the Jivala, Dinero at the Jivala, Yaswa Biagale, Ginosea, Nanaja at the Ginesor, Ginosea, Zoro, Diana, Beta de Taradia de Madula, Beta Yahudi Maleji, Hola, Omono di Bagun Yagan Bida to the Dama Beleni, say, Paya Willi de Masu, Beta, Foma, Yan, the Boja de Dina Ligu. Hola, Babilo the Vojale, Paya, a Yema, Hoyalu. Not only Yaga, Pomo Shurigo Piana, Mahora. Shurigo Paya, Yi, Pono di Yerashi Langona, Mapaya, you mean the other Belemoani, the Chinu Leda, Edi Diabo Hoyala. They genade, Paya, Anama, Nia, and Pomo, Yachinude. Paya, Nama Hore, Diabo, a young Hojin, Edi Boydi. Hola. Bama Lulu Mululu Diaho and Jinada Edinia. Bajonezo Ebe Dae, Paya, Aye, Daya, Ye Soda, Echane, Mechamla. Good Jinan Be Dae, Pomodo Dinia Lima, Good Diahone, Pomozo, Good Diahone, Mazedi, you Punia. Hola, Ginuzia Magamula. Ago Pomono Honi de Diaga, Payaho de Diarili. Dado Dona, Payane, Dudagoa, she needed Sodago, Medejaula. Be Dae, Dayashi da Di. Payashi da ne durube, Diashi da di. Dajon Kutanama, Diashi ni, Natanama Basini. Payashi ni, Dajamalo Beda, Nalondama Piade, Nalondama Piade, Diashi on Jora, no. Diashi ne, eh? Piashi ni rave, Aku, Doga Piahore, Diahu, Piachi roema, Honija, Nanijara, Beda, Duji Medu Jabino Tazayi. Hola, Dajamu Daga Chicken, Didia, Mabiasi, and Jusa. Hola. Gumadana Daneo, one will be the Luja. Why don't let's obey the Paya Bena Mahoyare, Deya, Paya Bena Nayare, Deyaha, Payaza Nema, Maduva, Segu, Puchi Nude, Majinula, Guji Beda, Deyana Beda Diga, Baraman Nedo, Honyi, Manager Diga, Dinero Adiji Vivalado, Deyana Ninga Nido, Dara Deyade, Madula. Erinia, Beda, Diana, Beda, Dema, Badu, Bala, Lesodo, Dami, Ale, Mali, Alulu, De Inga, the Tigoroji, Trigoroji, Idiawema, Erinia, Bala, no? The Tigoroji, Gale, Beda, Lanji, Parama, Ne, Donga, Nanajajiga, Hongi, Dinero, Adijibala, Yaswa, Payago, Beshim, Bayanga, La Ludora Valle, Beshim, Bayangaroga, La Ludora Valle, Bemuima, Yadena, Badi, The Degroji, Belugamia, La Ludore, Medibu, the Degroji, Diana, Dui, Vido, Luded, Lugo, Dijena, Bago Dijena. Erane Beda, the Degroji, Payale, Dia Hobido, Bianle, Joao, Piano, Light Dore, the Mille Lulude, and the Degroji. Light Dabido, Hoyo de Gamezo, Piago, Shaute, Bono Giro, Mudom, Yazo, Paya, Palemo, Masi, the Manager Giga, Dinero, and the Giba, La, Comet, the Manager G. Pesham being a Ludale, Pesham in Garamuima Yadena Badi, the Tiji, the Tigroji, the Ludale, Yaso Pian, Lot, the Tigroji, Gabdu Gosha Yaso Pia Gosha, Yaso Piaga, the Tigroji, Pesham being Masham being Garama, the Tiji, the Tigroji, Muji Maya Dena Badi, the Luda Mobu, Do Yaza Jo Muya, who Asompia Masi, the singer that Yakwakali Dega. Emanama Lima de Namilega Badu Adwet Ludwara. Hey, Badu Dwele. Do a me Adwet Ludwara Guana era de Gidesuro. Eddie Yaguetega, the me Lima Lesuro. Do Ema, a lolo de the Milema Madibula. Lima later the Mille do Paya Uchavi. Eddie Yagote, like Dwar. Like Dwara, O Ena Yago, Lima later the Mille. Amigo, June with some young young name of Ben, a good old deal and lobby, eh? Matamile Menega, Sozo, Sisi, Bazan, the Senaja, La Chira, Homer, eh? Edda, D. Kadibazaji, Gom, Nanaja, G. Edward. Who, Sama, Chobido? Yazo, Biago, Lujin, Lulu, Edda, La Chira, Man, Lubiola, Lay Madden, Damile,
Miba Jesu de Adida Kudo Dinelandir at the Mile Lay Malon Loso Bido the Digarojiga at the Via the Town Suchare Balalehe Duchetara Balale Jumajula Eda Miba Jesu de Miba Jesu Habi da Bawa Machabe Chandazide Bawa Machabe Juidile Jeside Padu Jedule Eda the Digaroya Eone Campiopia. ตะเถจีเยตวยมาลุเดตะมีเหล่มมาลีเมียเหล่มมาไล่ปုံเมียมะเน่กันปัสสันเส้นเนี่ยจะลาเฉยพี่တော့ဟိုမှာဖယားပလဲမှာမှာရှိတယ်မျက်နှာချက်ကြည့်လှူတာအဲ့မှန်တန်เหล่มมาတဲ့ตะมีလေးပဲလို့တော့ပြောပြတော့ตะเถจีကပေးတယ်နောက်တန်နေအလုလာတဲ့ตะมีလေးကိုอัตตะเบียတထောင်ထပ်ပြီးတော့สุชะတယ်อัตตะเบียบลောက်ยะดွားပြီးအဲ့ဒီလိုยะดาดิเบดาဤတခြားเจซูလာမိဘเจซูသား မိဘเจซูကဘဝမချဘဲကောင်းကျိုးတွေမဖြစ်ဘူးလားမိဘကိုသာเจซูစားပေးတယ်ဘယ်တော့မစင်ရဘူးမိဘမိတ်နေရင်သာစင်ရသွားမယ်နော်အေးမိတ်နေတဲ့ပုဂ္ဂိုလ်ကချမ်းသာတော်လဲပဲစိတ်တွေစင်ရနေတတ်တယ်ဒါကြောင့်เจซูကိုမမိတ်နဲ့ဘသူเจซูကိုသမီးလေးကเจซูမဆက်ဘူးလားအတ္တပြဘယ်နှထောင်ရသွားပြေလဲသွားတော့ဘောအဲ့ဒါနဲ့သမီးလေးနဲ့အမေဟာနေလာပြီးတော့ဘေးသားရဲ့အမေဦးကြီးက တပြေးပြေးတပြေးပြေးနဲ့ရလာတဲ့ခန္ဓာကြီးကအိုးလာပြီးအိုးလုံးတော့နာလာပြီးနာလုံးတော့မတရားဘူးလားတရားဒါခန္ဓာလန်းစဉ်ဘေးသားရေဒိုလည်းပဲခန္ဓာဘယ်နှပါးရလားဆိုတဲ့ဗာဒီလေရူပဲခန္ဓာဝေဒနဲ့ခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဝိပဿနာဘိုင်းလေးတွေရောက်လာပြီသိချာနားထောင်နော်ခန္ဓာဘယ်နှပါးလဲ အဲ့ဒီခန္ဓာ၅ပါးကိုချုပ်လိုက်ရင်ယုတ်ခန္ဓာက၄ပါးပေါင်းလိုက်ရင်ယုတ်တရားနဲ့နံတရားအလုံးဗာလဲဗာလဲယုတ်နဲ့နံအပြောသာဒါအမျိုးသားဒါအမျိုးသမီးလို့ခေါ်ပေမဲ့တကယ်ရှိတာကထိုင်းနေတဲ့ယုတ်ရယ်ထိုင်းနေတယ်လို့သိတဲ့နံရယ်နံဆိုတာစိတ်ရှိနော်ယုတ်ရယ်စိတ်ရယ်လို့ဘယ်နှမျိုးပဲရှိလဲ ယုတ်ရယ်စိတ်ရယ်ယုတ်ရယ်နာရယ်နှမျိုးပဲရှိတယ်အဲ့ဒီခန္ဓာ၅ပါးယုံနာနှစ်ပါးသူ့ရဲ့လမ်းစဉ်ကအိုချိန်တန်ရင်အိုရမယ်နာချိန်တန်ရင်နာရမယ်သေချိန်တန်ရင်သေရမယ်ငငယ်ကြီးကြီးပေးတတ်ရေဟုတ်လားငယ်တဲ့လူတွေလည်းအမှတ်တဝင်းဝင်အကင်းတစ်ပြိုင်ပြိုင်သေးကုန်တာမရှိဘူးလားအတ္တကြီးတဲ့လူတွေလည်းပဲတပြေးပြေးနဲ့အမှတ်ကြွေကြွေးကုန်တာတွေရှိတယ်ဒါကြောင့်မလို့ပေးတတ်ရေတို
Era mielula, mamielula. Veda in mamielo, nene donga, yo ye, you bagayadia, good day, you ali yala, nene donga, yone, dudila. Ego, dudia, you a yola, dudia, you a bogodigale, dadia, you a yaldavido, dudia, you a net dudila. Ayo, the baby, pion, pion, dora di mielula, mamielula. Mamiera di pibie, pibiega, badesa. Allora, tu gatti sape. Hola. အခုအမေကြီးကလည်းခန္ဓာ၅ပါးရတော့အိုးချင်းတန်တော့ဗာပြလားဟုတ်တို့လူတွေလည်းအိုးချင်းတန်ရင်ဗာပြလားဟုတ်ဩရဲဆိုတာဘေးဒါဤစံနေပြူသွားတယ်ဂျိုခါရီဂိုင်းနာရီထိုင်းနာတာဒီအဲ့ဒါအိုးချင်းလက္ခဏာဗာလက္ခဏာတနည်းတော့ဘေးဒါလူတိုင်းမအိုးရဘူးလားအိုးတယ်စံပြူသွားဂျိုးတွေဖြစ်လာပြီနော်စံပြူသွားဂျိုးတွေဖြစ်လာတော့တို့ရလာတဲ့ဘဝခန္ဓာကိုယ်ကြီးကတပြည့်ပြည့်နဲ့အိုးလာပြီ โอรุงเนาะสัมปยุตวาจูรุงเนาะโหเองดีเองเตียบวยดิแลตวานနိုင်เนี่ยโหดีเลตวานနိုင်เนี่ยโอโอทุ่งเนาะตวานနိုင်เนี่ยเนาะดีแท้มาแลสัมปยุตวาจูรุงไม่ป่าวล่ะโอทุ่งเนาะมะละနိုင်ล่ะโอบี้ยินนาเด้อะกุจิอเมโอจีก็เบยได้โอล้นเนาะนาบี้เปียไอ้ห่าเด้เล้ตวาบีเนาะอเมยีก็เบยเด้เล้ตวาไอ้ห่าเด้เล้ตวาတော့อนาคันนายี้ก็ตวาတော့โหดีๆไม่ตวานနိုင်เนาะอู သမီးလေးနဲ့လဲပေးတဲ့ညတရားပွဲကိုမလိုက်နိုင်တော့ဘူးလိုက်နိုင်သေးလားဦးသွားလို့နာသွားလို့ဟုတ်ပြီနော်အိယာထဲမှာလဲသွားတော့အနာခန္ဓာဤလာရဲ့ရတော့ဒိုလဲပေးတဲ့ရေအနာခန္ဓာအိယာထဲမလဲခင်ကိုသွားနိုင်တာတနေ့လဲမှာနော်လဲသွားရင်ဒိုသွားနိုင်သေးလားဒါကြောင့်သွားလာလာရှိတော့ကိုသူတို့လှုပ်တရားတွေလှုပ်ကြနော်အဲ့ဒါကြည့်ပေးတဲ့အမေကြီးအိယာထဲလဲသွားပြီမသွားနိုင်တော့ဘူး တရားပွဲလေမလိုက်နိုင်တော့သမီးလေးကကြည်ပေးတဲ့အမေကြီးတရားမလိုက်နိုင်အမေကြံခဲ့သမီးတရားနာသွားမယ်လို့ဆိုပြီးတော့မြတ်စွာဘုရားဟောတဲ့တရားတွေကိုပေးတဲ့ရေတရားသွားပြီးတော့မနာဘူးလား
Tamilega Narega Deago Mammi on Nare de Vajan Leso Eri Deago in Jay Amigo Biambiogeno. But do go Eri Lo Damutana no? Dua Deana Rega Balunale Mammi on Nare Dua Dea Hore Hore Zagalone Zagalone John Yari Gudija Mammi on Nare Dulu Dile Baluna Ago Hore Deare Good D Chain D Hogare Mamila. Di madha bei dai dia so ra na bi yin pyo ma pye ne hou la na bi yin pyo pye ai dia ko twe ba ma tan mo ma shi ko no na bi yin mat da ai mat da de tai le ko mat mi da law lai na yi ko twe a jo ma shi u la ho bei de lu le a jo shi dia bwe chin ba de lu ri le ko dai le a jo shi de lo so ma lo tin u la da jaw dia de bou ko ba lo na ya me ti cha na no Lasciuga di Aro Lana Vareba, Mamma, Madoare Lana Midwa, O Diana Lare de Gamai Dialogo, Di Aro Lanare, Madoare, Dua Madoare, Lana Lejao dea Midwa, Punya Bazahole, Sada Semezago Holida, Bazale, Sada Semezago Hora to Madoa Madoa Lana Midwa, E Leogo Midi Nipumunga, Padia Hola Lezuro, Bazahore. Sada semezago holeda madivu hiren ha midwabi o satane luji go senelo sola vere oga bazale tu ga belo pietwa era teja mamalu bo dulu dile senene ume teja matta pitai no aku tamile ga deana re ga mammi on na mammi on na mammi on na le pi yo eri deya re go ein yau de a ka ja ro ami Dine mia sobriaga badiari hore, bello giang yari hore sobido, damirega, amigo bianbido, bio ma biabula. Ero amigiga diari senara bo. De am yeci ma biadobu, no? Amiera edido damirega donala, amigo bianbio biala, unyada dianala, amigo bianbio biala, edilone nila lede damile ha beda e na noin diame. Bare? O lono. Na na lon no de to let di lance melo bu no phaya don lut da la to let de ni te chin te ya ma ma twei ma la twei ma ba lu ma shaung lo ma ya de te ya no aku a me yi ga ji pe dai ayan na lon twa do te ya do me chin yau bi naw song a chein pe dai ba chein a me yi ga te ya do me chein naw song a chein le yau do tami a lein ma le ga ti de nga a me do naw song a chein yau bi nga ame ro naw song a chein yau bi ro ma ja khe ma ame te ya do me a di lo ti ro le tami a lein ma le ga pe dai a me ana ga ma khwa ro bu bdu na ga a me ana ga ma khwa ra di pe dai a me ji ko a mwe taung chin lo ma ho bu a me ji ko ngo yo bi ro sei sin ye on lo ma mo bu tami le ga a pe ma tami le ga ni yu ja san atu yu ja san ho la ji pe dai Amelia de Arome, Cheyado, Damiliga, Bema, Madame, Ame, Nama, Ne, Bido, Amejigo, Abbe, Boniga, Nabati, Chi, Bolesoro, Ame, Lubawa, Luya, Lubjela, Bisoe, Alone, not de Jarabe, Dere, Dere, Sura, Ame de Yaute, De Daro, Mobu, Ame de Lut, Damile, De Ame, Amero, Damiro, De Dera, Mobu, Bawatago, Kana Yare, Luri, Alonga, De Jayare, Vita, Alonga. Ma di già la Luri Alonga, Giazon de Aham, Badiale. Dici di Abegu, a me io a Deganima, De Ama, Johnny Mazulu, Demiga Abida, no? A me dire dire sura, a me dire de Maro Mobu, a me dedelo, Damile de Ame, a me ro, Damiro de Dera Mobu, a me Bawadago, Kana Yare, Luranga Alonga, Babiare, a me dire sura, di Daboare, Dera Mobu, Bigare, De Boadong, Ale Canari, ya. Bawari yarole a de malam zomula. Nauda anagamale, nau lame, bawari male, bawari ya, canari ya ome sui, ami, eri jarole, daka, dijaya le ome. Hola. Dira dira zura da bawari, dira mobu, bawaya, dain, babijade. Alonga, pema lanzone. Davi da damarana dama. Davi alon zongono. Dada da da wado di marana dama. Deya jin dale asomshi jale go yi darawariye lansong ha deje deya palau be chama yi kongo palau be chanda ni bese palau be bawa ma ome joja ni base beda yi nao song no bema lansong yame
ဒါကြောင့်အမေတေးတဲ့ဆိုတာမေတယောက်တဲ့ဒီမှာမဟုတ်ဘူးအားလုံးတေးကြပါမို့လို့အမေတေးရမာကိုမကြောက်ပါနဲ့အဘေးဘုံလေးပါတယ်လေတေးရမာကိုမကြောက်ပါနဲ့ပြောကြည့်လားတေးရမာကိုမကြောက်ပါနဲ့လူကအားပေးတာတေးရမာကိုမကြောက်နဲ့အမေတဲ့ဒါနံပါတ်1နံပါတ်2 ငါသမီးလေးလောကလဲမှာတယောက်ထဲကြံခဲ့ရတယ်ဆိုပြီးတော့သမီးကိုလဲမဆွဲနဲ့အမေခန္ဓာကိုယ်ကြီးကိုလဲမဆွဲနဲ့ဇေဝဥစ္စာတွေကိုလဲမဆွဲနဲ့သမီးကိုဆွဲတော့လဲသမီးကအမေနောက်ကိုလိုက်မှာမဟုတ်ဘူးဇေဝဥစ္စာတွေကိုဆွဲတော့လဲပဲဇေဝဥစ္စာတွေကိုအမေကိုထည့်ပေးလိုက်မှာမဟုတ်ဘူးဒါကြောင့်အမေဘာမှမဆွဲနဲ့ဆွဲပြီးတော့တင်အမေအပယ်လေးပါးကိုကြာသွားလိမ့်မယ်ဘယ်ကိုကြာသွား ဆွဲတယ်ဆိုတာဥပါဒံဥပါဒံတရားကတော့လောဘလောဘနဲ့တိတ်ပိတ်တာပြေရောက်တော့အပယ်လေးပါကြာသွားတာပေါ့ဒါကြောင့်မို့လို့အမေတမိကိုလည်းမဆွဲနဲ့ဟောပိတ်တဲ့ဒီလည်းဒါသတိထားဖို့လိုတယ်နော်တမိဆွဲတော့ကိုယ်တိုင်တမိကကိုယ်နောက်ပါလားတာဆွဲသေးတော့တာကပါလားဇီဝဥစ္စာတွေဆွဲသေးတော့ဇီဝဥစ္စာတွေကပါလားပါရင်တော့ဆွဲလေမပါရင်မဆွဲနဲ့ဒါအရေးကြီးတယ်နော်အခုတမိလေးကပိတ်တဲ့တမိကိုလည်းမဆွဲနဲ့ သမီးကိုဆွဲတော်လဲသမီးကအမေနောက်ကိုမလိုက်ဘူးအမေခန္ဓာကိုယ်ကြီးကိုလည်းမဆွဲနဲ့အမေခန္ဓာကိုယ်ကြီးကလည်းထားခဲ့ရမှာဇေဝဥစ္စာတွေလည်းမဆွဲနဲ့အမေဇေဝတွေလည်းကြံခဲ့ရမယ်ဒါကြောင့်အမေရဲ့အဆွဲနဲ့မသေးပါနဲ့တော်တော်ကောင်းတဲ့စကားလေးတွေနော်ဘာနဲ့မသေးပါနဲ့တေယမာကိုမကြောက်ပါနဲ့အဆွဲနဲ့မသေးပါနဲ့အပိစကနှစ်ခွန်းရှိသွားပြီနော်နောက်တစ်ခုပြောတာကအမေ ဘဝတက်ကိုခန္ဓာတက်ကိုရလာပြီဆိုရင်ဖြစ်လာရင်ပြက်ကြတာပါပဲမွေးလာရင်တေကြတာပါပဲအမေလည်းဖရာတရားတွေနာထားတာပဲလောကကြီးကိုကြည့်မယ်ဆိုရင်ဖြစ်ပြီးရင်မပြက်တဲ့အရာဆိုတာဘာမှမရှိဘူးဖြစ်ပြီးရင်မပြက်ဘူးလားအရှိအရာကထွက်လာတဲ့နေမင်းကြီးကိုမနဲ့မိုးလင်းတဲ့ခါကြည့်လိုက် ဟိုအရှိအရာကနေပြီးတော့ဥဒိတောင်စွန်းနေဇဝန်ကထွက်လာတယ်အနောက်အရာရောက်တဲ့အခါသာတော့ကိုရကျွန်းယွန်းပြီးတော့တောင်ဆယ်နေကိုရတယ်နေထွက်တာရှိရင်မွေးဖွားတာရှိရင်ဖြစ်တာရှိရင်အမေတဲ့ဒီအချိန်မှာအမေရဲ့ယုံနာခန္ဓာတွေလည်းဘာမှမမြဲဘူးအပြက်တရားမျက်စိထဲမှာမြင်မြင်နားထဲမှာကြာကြာပေါ်လာတဲ့ဝေဒနာပဲဖြစ်ဖြစ်အမေရဲ့ ဒီအချိန်မှာဘာမှအလုပ်လည်းရှိတာမဟုတ်ဘူးအမေလုံနေရမယ့်အလုပ်ကဖြစ်ပြတာရှုနေပါအဘေဘုံလေးဟဲ့ဗါတယ်လေဖြစ်ပြတာရှုနေပါဘာရှုနေပါတကယ်ဟောပေးတဲ့အားလုံးကဖြစ်ပြီးရင်မပြတ်တဲ့အရာရှိလားမွေးပြီးရင်မသေးတဲ့လူရှိလားနေထွက်တာရှိရင်နေဝင်တာရှိတယ်လို့မွေးတာရှိရင်သေးတာရှိတယ်ဖြစ်တာရှိရင်ပြတ်တာရှိတယ်အားလုံးကဖြစ်ပြီးရင် ပြကြတာပဲဖြစ်ပြက်ကဗတ်သစ္စာတိတဲ့ညံကအော်အဲ့ဒီလိုသမီးလေးကပြောလိုက်တဲ့အခါကျတော့ဟုတ်သားပဲသေတယ်ဆိုတာငါတယောက်တည်းသေတာမဟုတ်ဘူးအားလုံးသေကြမှာဖြစ်တဲ့အတွက်ငါသေရမှာမကြောက်တော့ဘူးသမီးလေးအပေးလိုက်လို့နော်ဟုတ်သားပဲငါဘာတွေဆွဲဆွဲငါဆွဲပေးမယ်လို့ငါနောက်ကိုဘာမှမပါတဲ့အတွက်ငါမဆွဲတော့ဘူးမကောင်းလား အလုံးအဖြစ်ဖြစ်ရင်ပြက်ကြတာပါပဲအလုံးအဖြစ်ဖြစ်နေပဲလို့သမီးလေးကပေးတဲ့အာပိတယအာပိစကားလေးတွေပြောလိုက်တဲ့အခါအမေကြီးကဖြစ်ဖြစ်ဒီမြင်ဖြစ်ဖြစ်ဒီရှုလိုက်တဲ့အခါကျတော့မသေးခင်မှာသောတာပန်ဖြစ်သွားပြီအမေဘာဖြစ်သွားသမီးလေးအာပိစကားကြောင့်လေသောတာပန်လည်းဖြစ်သွားတော့ပြုံးစုပေးတဲ့ရေသေးသွားရောသေလည်းသွားရောပေးတဲ့ရေ သောတာပန်လို့မြည်သည့်အပေတကားပိတ်သွားပြီ။ဗျာအပေသွားဦးမလား။သူကတိဘွားတွေကတစင်နိဗ္ဗာန်ကိုမဝင်ဘူးလား။ဘာဖြစ်သွားလို့။သောတာပန်ဖြစ်သွားလို့ဘာဖြစ်သွားလို့။အဲ့ဒီလိုသောတာပန်ဖြစ်အောင်ပေးတဲ့ဒေဂာနီမှာအားပေးလိုက်တာကသမီ။အဲ့ဒီသမီလေးအားပေးလိုက်တာကတရားစကားလား။တရားစကားလား။ ဒါဆိုအဲ့ဒီတရားစကားဟာအမေအတွက်သောတာပန်ဖြစ်စေတဲ့စေတခွဲဟုတ်လားအဲ့ဒီစေတခွဲတိုက်လိုက်တာအမေဟာဘာဖြစ်သွားဘသူကတိုက်တာလဲသမီးကဘသူကိုတိုက်တာအမေအတွက်ဘာတခွဲအဲ့ဒီစေကတရားစီပါစေလဲတို့မှလည်းအဖေရှိတယ်အမေရှိတယ်ဟုတ်လား
Agaya be me meji dole, a goji do, a paya, a maji do, a mea, be da idali di piotapo lure, kurane di bumalula. A goji dan be da, dami le malega, de yasi de ledera, a mei doda man piedo, de ledwayo, a bedaga be dora bo. Era a mele de dora, dami lega, mei, majabu, manguro, bu, be da e bajon, le soye, tawen, jilu, babilule. Savo neiri le tene da mamma più su gula. A me di go di aveia on macogula. Kudoreia on loma bevula. De gani male basi de quet de la de. De ase de quet la do a me bamfi doa. Dawin gibili. Dawin magilo muyada. Dawin magilo nonna yada. Dawin gi in nonna yazia lodilla. Muzia con lodilla. Muro. Manguro bu bedai damilega ameya zabana go byaja on totan ya on po le bi yo byana bi ro ayon ni chang pulong ya re a lo si ba ayon ne akon swon bi ro tami alai ma le ya myat swa phaya chang go twa mahabasa patti khodami theri ma ji ye dhamma bhikkhu ni ma wet twa bi bedai tadana paung yauk twa bi bya be yauk twa Tadana bong yong tua de tami elei ma le, tadana bong yong la de bekuni ma lego, tangui kari ne, teyadi ne piwa la de tami elei ma lego, miaswa piaga deya hore, miaswa piaga? Eri deyaga upama ne hore deya, upama ya mi de gese a tanzana di pandida, upama ne teom ye on pionaye, pinyasi, gupiasi de pia di hudo pinyasiga, Tami elei malego vedai ubamane dea horome faya homano. Dolu de la faya hore dea deja nabumalula. Ji vedai chedamire. Do yadare hedi kanangaba yonan nabazore hedi kana gojiha. A mai bone dure. Dajon vedai wipatana lili paresura daria yada bebia no. Do kana gojiha a mai bone dure. Yakwete ma pietare a mai bonigo jinanma. Ene ene gane video vedai adoma delo bielaida go mibo remaleggi mi macine goji macine male damu mishiguli magonari bielaida biho yagwedega mai bongine go go yagwa eri ene ene ga bielaide a mai bongina ma dobido matta ya gilai samba eri a mai bongema a matteya yuzia pisi shidala a matteya yuzia pisi tuidala Eddie, a mai bone ma, Madia, use up, you see, Majidello, a mai bone dure, Tokana, Tokana, Goji, Ale, Tidoavi, Solo, Zim, Bama, a Madia, use up, you see, Mashibu, Shida, Lenu, Dachon, Lema, Dachon, a Madia, Yudalo, Yadala, Dadokana, Goga, Babone, do. Hodevia, Malaga, Jojivan, Babone, do. A mai boma, Madia, use up, you see, Majidello, Tokana, Goi, Tidoarega, Madea Yuzia Shidala. Dajon Chitami Dikana Gojiya Made Gema Behola Bilo Luriga Tinejara. Made Gema Dikana Go Ami Bibido Yoglado Yomana. Bienya Dado Bienya Mana Pisi Shido Pisi Mana Yadu Shido. Edi Mana Regine Mana Kane Deyamiya Naimu. Mana Kane Maya Nare Rebya. Hola. Ma na jire lua pshiliya bawa Pion pshidate Babshidale Shwipa gongno Ola Tari thaja ya no Dolu diyo ma na jira Jizya ma na le mishiba uli Ola Tumyari ka yogla do yog ma na jira Ma la Ero veda yi yogla yin yog ma na Bisi shi yin bisi ma na Yadu shi yin yadu ma na Binyata yin ma ma na le Dikhana go mi bibi pijara li Mezzo abbiamo parlato per manare genie, te doye, a mai bon lobe, a mai bon ma madea, usia, busy mezzi dello, do cana goji, ma ne, pama madea, usia, busy mezzo, pama maten, dere cana goji, go came in, due da bido, menine cedamilo, de cema viola gula, da so mala veda, e cana godi, a mai bonet dure, yo, cana godi, madano, now dago, guida roca. Widaroka Chedami doya dare heri kana goji ga Asai bene dure Babene Diyan tabu ye ya dari ya dhabe Hobi no? Loka lu dari ya diyan nari ya mana jini bhyay Siwa jini bhyay Ma bhyay di nari shab bhyay ni
ကိုကြည့်ပေးတိုင်းမြတ်စွာဘုရားကဝိတာရုခာခြေတမေတို့ရတာတဲ့ဟဲ့ဒီခန္ဓာကိုကြည့်ကအစိတ်ပင်နဲ့တူတယ်တဲ့ဝိတာရုခာနာကိုကြည့်ကဘာပင်နဲ့တူတယ်အစိတ်ပင်ဆိုတာပတိုင်းပင်လို့ပေါ့ပတိုင်းပင်ကပတိုင်းဒီမသိဘူးလား အဲ့ဒီပတိုင်းဒီကိုစုံရင်လဲဆိုတဲ့စာရင်လဲယူတယ်အဲ့ဒီပတိုင်းပင်လို့ပဲဒုက္ခနာကိုရအစိတ်ပင်ကြီးတယ်အဲ့ဒီအစိတ်ပင်ကနေအစိတ်သီးတွေတည်တာနာကခန္ဓာကိုယ်ကိုအမိပြုတ်ပြီးတော့ဖြစ်တာတဲ့သာဒီသမီးတွေဟုတ်လားမြေးတွေမြစ်တွေဟာအစိတ်သီးတွေနဲ့တူတယ်ဒါငါဒါငါသမီးငါမြေးဆိုပြီးတော့ခင်မင်းတွေ့တာပြီးတော့နေယူသွားလိမ့်မယ်ပရသရီဟုတ်လား လင်ယောက်ကြပါမှာခင်သားပေါ်မှာခင်လို့ယူခဲ့ရတာသဘောပေါက်လားကြည့်ပေးတဲ့မိမိလည်းပဲအဲ့ဒီအရာတွေရဲ့ပေါ်မှာအစိတ်သီးနဲ့တူတဲ့ဇနီးမယသမီးသားမသေးခင်မှာမိသားစုနဲ့တူတူကနေကြပါအဲ့ဒီအရာတွေကိုခင်မင်တွေ့တာပြီးတော့သေမသွားနေတဲ့ဒုက္ခရောက်သွားမယ်နော်အဲ့ဒါအစိတ်သီးနဲ့တူတဲ့သားသမီးတွေကိုခင်မင်တွေ့တာနေရင်စုတ်ထားတာနဲ့တူတယ်အဲ့ဒါတွေကိုခင်ပြီးတော့သေခင်တာတဏှာ တဏှာတရားကိုကောင်းရင်လောဘလောဘနဲ့သီးတော့ပိတ္တာပြေကိုခကြီးစလိမယ်စာရင်လဲယူတတ်တယ်စုတ်ရင်လဲစုတတ်တယ်ခန္ဓာကိုယ်သည်အစိတ်ပင်နဲ့တူတယ်ခန္ဓာကိုယ်သည်စုတ်ရင်တူပါတယ်ဒုက္ခနာကိုကြည့်သည်ပါပင်နဲ့တူစုတ်ရင်လဲစုတ်တယ်အဲ့ဒါတတိရှိခြေသမီး ဘယ်အရာမှခင်မင်းတွေ့တာမှမရှိနဲ့တနေ့ကျရင်ခွဲခဲ့ရတာပဲလို့ဘုရားကတရားမဟုတ်လားနှစ်ခုရှိသွားပြီနော်ခန္ဓာကိုယ်ဒီဘာပုံနဲ့တူခန္ဓာကိုယ်ဒီဘာပင်နဲ့တူသုံးတဗ္ဗရောဂါတို့ရတာတဲ့ခန္ဓာငါးပါးယောနာနှစ်ပါးဟာယောဂါအလုံးတို့ရဲ့စုဝေးရအယတဲ့ပေတည်းနော်ယောဂါအလုံးလို့စုဝေးနေတဲ့ခန္ဓာကိုယ်ကြီးတယ်မှန်တာဗော တို့ကြောင့်ခေါက်ကြိုက်ပြန်ပြီတို့ကြောင့်ဘိုက်အောင်ပြန်ပြီခေါင်းမိုးပြန်ပြီသွေးတိုးပြန်ပြီသွေးတဲ့ပြန်ပြီနှလုံးစီကြောက်ကင်းစာယောဂါမျိုးစုံဒီခန္ဓာမှာမဖြစ်ဘူးလားခဏခဏဖောက်ပြန်နေတဲ့တို့ကြောင့်ဖြစ်လိုက်တို့ကြောင့်အောင်းလိုက်တို့ကြောင့်တို့ကြောင့်ထိုင်းနေရင်ကပဲတို့ကြောင့်မူးသွားပြန်ပြီတို့ကြောင့်သွားနေရင်ကပဲခေါင်းမိုးလို့ဆိုဖြစ်ပြန်ပြီဆိုတော့ဘေးတိုက်ဒီခန္ဓာ
Madegena Honi Jara Devido Bama Mode Dwe Yoga Alono Yesuya Yapede Dikana Gojigo came in Dweda Manine Lu Meso Yaga Tongu Mya Ubama Bilagula Kana Godi Yoga Alono Yesuya Ya Kana Godi Ubama Banachel Nabadega Babo Nedu Namanega Namadonga Yoga Alondo Ye Suya Yajilo Kana Ye Abidego Kile Darigo Bekwana Yom Yazabiaga Holega Dami Aleima Bekuni Malega Naga Deana Nyanga Kana Lele de Egajado Adonga Abidea Duga Desarilo Mimula Nienaga Mega Desa Mega Desa Mienado Kemi Dreda Dada Dana Tumuria Dego Beledo Tumuria Desa Madeula Tamudia desa chong yin yo den doare gandiro da desa go saide paya down te ya ma song ne bu tami alay ma liga ado kin sin bi do yahanna ma ji phit twa bi ba phit twa ame ga todaban tami ga yahanna belo le he nida su le ma e chang la Tandara ma vede, dota ma pietole, ichambi, begalulu, no? Yana pietobi, soro, donde de bunga, ludom, ichamula. Eri damile, dudia bawa, ichana di, di piso bamboa ma, ichanjan nilu. Diboa pula in tandrale? Diboa icha in tandrale? Tato dole pede, diboa midazuli, PMA, diet, me, midazuli ma, ichanjali, nijamezo, dole tandrama, ichamula. Dibawa pulau ye no tandra babin. Kato echanye ne so imbiba nabaye, Jesu diarigo, di bido tandami diga, lingi mama nijame, imbiba Jesu sajame so ye, dibawa echano tandra le. Kato miaso apiaga, ngapayale Jesu satulu menu leve, apiri mireji de due, Jesu salo so vido, piaga Jesu sani mabiula. Kato bede, payabe de Jesu sanigo, duleve de cha yuja, du male api mireji de. Paya bida wo miyudimla.
Adade dada dambadaya damada bedi niwe de di breda bedi. Adade daradea mezire mi vadego. Dada dambadaya daradea nebizon se jenga. Damada bedi niwe de di breda bedi bizon se ame. Chi bedae. Nyaso abiaga chenado chedamido. Mi va jesu go sado mezo in abade jesu saniga. Tara dea meshi de mi badego. Tara dea si on daidon be. Yojahi alo. Tara dea meshi de mi badego. Era mi va jesu sanina bade lekli chota no? Chenado de meno ya abere amerigo. Tara dea meshi dago. Tara dea si on daidon be. Tara dea sura yungi dale. Dacio mi va di capa, ma io no, paia, ma si covu. Deiabo, ma io no, deia manabu, dangabo, ma io no, dangarigo, ma lubu. Ma lui è gudo, yavamala. Tanya, tara dea, pisse da de diarigo, nakaima, tara dea, si de ludin, e bankaima, tara dea, pisse da de yadigo, cordova, tara diari, pilo, gudore, lumesue, a pay mere, gudore, si, duaye, gudo, zora, te de, a belle, vaga, malubula. Era taradia si dualo, pasi dualo. Taradia si dualo, giungi musi, gudu, look at no. Taja beta e culeve, taradia si bumlula. Tutta mamma onomari, taradia si da giungina. Payabo giungi, piaci cure. Payabo giungi, diluda giungila. Piao sicula. Lenoma bione, libio in tuatura, no? Libio del tuatura, ne. Taja beta in nane, muta, aleo dega, sicuia malie. Nya mocho dega shikoya male to bangwa jira dama maunumari awe ni la jara dama maunumari go kunaya siaroga dama lesong saka lesong li beba mibia jumala mene mo lene eka bida yi kao ne makwa gen chenka galalima namo datta don jen yubba payua namo datta don jen yubiro eya nota lai mezo eri tene longa Mingla Shime, Gondo Nyinyi, Gondo Jaji, Gondo Siva, Bedine, Dwili Me, Siva di Omachinanga. Namo Dada, Banakoyo. Mene Mulin e Koko, Nobisura Dideli. Gondo, Gondo, Makwangi, Ma Jule Beda, Denidama, Omimimachinanga. A Kanari Puenega, Namo Dada Puenbido, Kanari Puenali. Eri Akana, Omimimimachibula. Deyasa ode yere ega, deyasa oye tema, namo dada ye biro, erisa ugo yele ega, bidi di ma omnimula. Era namo dada ye jesu, bae jesu. Namo dada do yala. Soji ba ombale. Namo dada. Deka chika yi guma kana poya da omni. Era bida yi. Mulene ga yulai sama, tani dama, mingla si doli meno. Kondo nuta jinlu mabba, belu lebbio. Tani da dola lucia bidua in yaro go ingo bianbido, eyale me, kondone, kondero, biancaia le ome. Hola. Eri eche yambizo, belaube, eche nevasi, belaube, pema nevasi, belaube, nema gomfi nevasi, ma ebane o. Ayin do e do me so e beda e kong on in e kong ne kalaitane e yulayame e yaga taranagong domba bodam taranang kisami eri taranagong domba go yubido e yin kong no e ching he palo e ching le baduma goya adabigo labido anema be naimu baduma labido machongla naimu tayaute e dole taranagon domago yubido ezama kokanago go paya deya tanga yerana domago buzo tada anema kimula taranagon domba ye gon jesu ha ajo mashiula laiso taranagon kolong chong long song be yangwa taranagon Colon cho, long song be yangwa. Solahi, daranagong. Takao solahi, daranagong, colon cho. So, you know, so kind of movie be like, Dakari yadong, so kind of no? Yala. So, jibao. Beda in Dinaga Sabido, Yoba, Namoda Dago, Manevamanegane Bido, Sabido, Yoba, Hola,
ကောင်းသောနှုတ်ထားခြင်းကောင်းသောအခြင်းအနေနဲ့ကိုယ်ပေါ်မှာနေစဉ်အဲ့ဒါလေးမှန်မှန်လုပ်သွားရင်အာစိဏကံကုတုလေးကုတ္တနာရှိတော်မယ်နော်ဒါဆိုဘေးသာရေဒီညကစပြီးတော့ရွမလားဘယ်ညကစဘယ်နေ့ကစဘယ်နေ့ဒီအောင်လဲဒါတုဒါတုနှစ်ချင်းခေါ်တယ်သုံးချင်းကတော့ကိုယ့်ကိုရုပ်ဖြစ်ရင်ခေါ်တော့ပေါ့လားအဲ့ဒါယရနာသုံးပါးကိုယုံကြည်တာဒီပါလေ ตระเตยาโกไดในยงจีนโกไดในยงจีนอย่างลงไปแล้วยุบันวิบัติเดโกเลยตระเตยาชื่ออย่างไตต้นไปแล้วกุตุฤโลกไคมาถ้าจังนัมเบอร์ 1 ก็ตระเตยาเนี่ยเจตุสะบาเนี่ยแหละตระเตยาโดยตีละตัมเบตายะตมะตะเปติณีเวเตติปริฏฐาเปติโดยตีละตีละไม่ใช่แต่มีบาฤโกตีละตัมเบตายะตีละเตยาเนี่ยปิสงเสจึงงา ธรรมะตะเปติณีเวเตติปริฏฐาเปติปิสงเสยะเมนัมเบอร์ 2ก็จีไปได้ตีละไม่ใช่แต่มีบาฤโกตีละเนี่ยปิสงอ่องไตต้นไปเตเปาะให้อะลุไม่ใช่พ่อมงก็สกาตัดลุเปาะนี่ดาหมอบผู้พะย่ะเปาะดาบดุก็เปาะดางาพะย่ะมาแลอภิเมฤโกเจตุสัตตุโลตารุตะมี้โลฉิตารุฉิตะมี้โลแลเจตุสัตเตหุล่ะอะกุนัมเบอร์ 2 တချို့မိဘတွေကပေးတယ်ငါးပါးသီလတော့မမြဲဘူးငါးပါးသီလမြဲအောင်တိုက်တွန်းပေးဥပုသ်ကြောင့်နေကိုမှဥပုသ်ဆောင်အောင်ဝါတွင်းဝါပါတွေမှာတချံရက်တွေမှာဥပုသ်တွေမြဲအောင်ကြောင်းကံဖရာတွေကိုပို့ပေးတော့မိဘတွေသီလမြဲသွားရင်အပယ်လေးပါးကမလွတ်ဘူးလားလွတ်ပါဘူးဒါဆိုပေးတဲ့နံပါတ်2ကသီလနံပါတ်2ကသီလသီလမရှိတဲ့မိဘတွေကိုသီလရှိအောင်တိုက်တွန်းပေးကျေးဇူးစံနည်းတွေနော်နံပါတ် 3 เมสริสากะตัมเบตายะตมะตะเปติณีเวเตติปริฏฐาเปติปิไดปาลีติยอดาตลอดเจ็ดยอดาลลกุกุรอหมอบูเปียฮล่ะอ้อจินนุนโลดากัวเลขอดาพ่อๆเลดีเตยะสวยตองหยอดาเวกูตะกะฉิกกันยะลิตูตองน่ะลิโกบ่ฮ้อมาซูโลก้าบ่อเลเซยพ่อๆตะบี้ดอเจญญาท้าเดเนาะฮล่ะอีอีซีซีดาฮ้อบาพ่อๆเยซออีจุเลอีอีซีซีกูฮ้อจินโลซออีกูลาเกดาเว ဒီတရားကပေးတယ်နှစ်နာရီဟောရတယ်အခုနှစ်နာရီပြည့်တော့မယ်ငါမနေ့လို့တော့ဟုတ်လားတရားအရသာကိုတွေ့လားတရားအရသာမတွေ့ဘူးဆိုရင်ဒီလိုတွေတည်တယ်မျက်နာကလေတရားရှင်းလာပြီးတော့ဟိုလဲလိုက်ဒီလဲလိုက်တရားပေါ်စိတ်ဝင်စားဘူးဆိုထိုင်တိုင်းထားလိုက်အခုစိတ်ဝင်စားနာတယ်မှာထားတော်မှာမတွေ့ဘူးတောင်မှဟုတ်လားတရားပေါ်မှာငြိမ်ပြီးတော့နာတာဒီဇလန်လေးကပေးတယ်အင်မတန်မှလည်းအရသာရှိတယ်နော်တန်ဖိုးမရှိဘူး
lo di diago, benaka ho ho be di diaboma, te ginure. Yango hojene. Dove melu ne arano mo bu be di pajara, a me a jango bioro, gule, menetinio are, no? Moe druce qua yango minima solo. Druzo a gupa vera, edinia biore, mulegia, oma, nozagabio, a tradom lado. No? E la giamolo be di poma, toca, pisse, lo biora mobabu, a longo, pomono. A chemi bubbin se geno, no? Chemi bubbin lai non è yadore, ma no, bibia. Nava donga. Miseri sanga damba daya damba de bedi ni vede di breda bedi. Miseri tari damire go ne biro. Maluia madaya genede miba nabago. Saga damba daya sunje bigangene di son se genga. Damba da bedi ni vede di breda bedi di son se ame. Nabadong Jesu saniga. Kudo meshi de demi badego kudo reshi antai dombe. Piaggi alo. Beda e da jo mi badega ta ngeya, da mi ngeya, mi ngeya, mi ngeya, ngeva miado, song, song ma miado, peso de lobe, duruma bagudo, ma bamadau, that is the meeting ngeya dane, no? Dale ma dami le ma le dega amiro apiro taro damiro ma le lede chraudi shire shabwe biro sanine amiro apiro matege ma kudore lodwa baso biro kudo ma shi dire mi badego kudore shi outdaidon be nabadonga kudo pe dai nabadonga kana kushida eri tomuga kane bia no? Piangioci tica pale. Taradea me si dire mi badego, taradea si outdaidon be, tchonchura. Ne. Dila me si dire mi badego, dilare si outdaidon be, to.
กุโธเมชิเตระมิบาริโกกุโธเรชิอังไตตงเมเอติกันอลุติไตตงเมภาวะก้องนี่ยับเลยเมเบลิบากะลุลิเมเอ้อจิตุสันนี่เนาะนาวซงตะคุโธปิญญีปัญญาตัมเปตายะตมะตะเปติณิเวเตติปริฏฐะเปติโธปิญญีตะยะมะติเตตะยะมะถ่ายเตตะยะริมะนาเสตะยะริอามะโธเตตะมิบาริโก ปัญญาตัมเปตายะปัญญาเตยะเนี่ยปิสงเสจิงกะตมะตะเปติณิเวเตติปริฏฐะเปติปิสงเสยะเมนัมเบอร์4กะเปตัยเตยะมะติเตเตมิบาริโกเตยะริติอองไตตงเปยอเตยะมะติเตเตมิบาริโกเตยะริติอองไตตงเปยอเตยะมะติเตเตมิบาริโกเตยะริติอองไตตงเปยอตะชู่มิบาริกะเปตัยอัตถะเทนาจีตาเลเตยะมะนาบูเตยะอะลุเตมะลุบู เตียมาชีတော့မတရားတာတွေဖြစ်တတ်တာဗောမတရားတာဖြင့်အောက်ဆင်းသွားလိမ့်မယ်เนาะဒါကြောင့်မလို့မိဘတွေကိုတရားတွေနာအောင်တရားပွဲတွေခေါ်သွားပါတရားစခန်းနေဝင်အောင်တရားစခန်းပွဲတွေကိုလိုက်ပို့ပေးပါအိမ်မနေရင်လည်းတရားဝေလီတွေဖွင့်ပေးမယ်ဆိုမိဘတရားတရားမနာရဘူးလားတရားနာလိုက်တဲ့အခါကျတော့ရှင်တွေကိုတရားရောက်သွားတော့တရားရှာခန္ဓာတွေ့တော့ခန္ဓာဘယ်နှပါပြော รูปเวทนาเวทนาขันธ์ติญญะขันธ์ติญญะขันธ์ขันธ์เนี่ยขันธ์วิญญาณเนี่ยขันธ์ขันธ์บรรณะอะไรขันธ์5บาหาเหมยดล่ะเหมยตะนี่นี่ตะนี่นี่เนี่ยตะยุ่ยๆเนี่ยปิ๊วลาดาล่ะโอลาดาล่ะเอ้อดาที่ตุ๊ญะโกจี้อ่ะมาล่ะกูโกโกจี้มากูโกโกจี้เห็นทุกขันธ์โกยี่ออตะพี้ๆเนี่ยบาเปล่ะโอลาเด้โอล้นเห็นนาล่ะมั้ยนาล้นเห็นเตยะมั้ยเอ้อดาเหมยดล่ะไม่เหมยอูล่ะ မမြဲတာဒီကိုတယောက်တည်းလားအာလုံးလားအာလုံးမမြဲတဲ့အတွက်ဖြစ်ပြီးရင်ဖြစ်ပြက်ကဗာသစ္စာသိတဲ့ဉာဏ်ကအာလုံးဟာအပြည့်တွေပဲဒုက္ခသစ္စာတွေပဲတက်ရှိလဲပြက်တက်မဲ့လဲပြက်အပြည့်တွေပဲသို့သိတဲ့ဉာဏ်ကမေဃသစ္စာအပြည့်တွေမှန်သိတော့မလိုချင်တော့ဘူးဆိုတော့လိုချင်တဲ့တဏ္ဍာသေးတာကသမုဒိယသစ္စာသမုဒိယသစ္စာချုပ်ငြိမ်းရင်ရုပ်သိမ်းတော့နောင်ခန္ဓာနောင်စာတိမလာတာကနေတော့ဒသစ္စာမလ
Nidoda desa, Pipyaka badesa, Dide nyanga, Diraga, Naunkana malaraga, Era deyan nalu, deyan dira, deyan nalu, deyan manaye, Dide che iman nile di chingaro kundwa mabe. Good day, Anna led the eating out of Kondo Mabe. A chain go nine to be met, a juicy day to the la. I don't believe that Diana Mabine, Diana Manadina. Mibadi will let Diana Mabine or Didomezo, Mibadi, Diana Lelo, Pibian and Meg Guide Dway, Mibadi, Nibang or Maya Naimula. Neba Maya Dom Babe, a belly bag and lobby of Bawa Gongi or Maya Naimula. That's what Naba Lega do. เตยามะติเตเตยามะชีเตเตมิบาติโกเตยาติติอองเตยาติชีออดไตตนเปเตเลโกเมกก็รอญ่นบ่เปียเนาะชิตงกูกากั้นนอกซอตกูกากั้นย่อญ่นย่อเจตุสัมเมกุตุฤเตเลลงเมเตยาติเลลงเมซอยิงเนเจตุฤอาลงจีบีเตเปไตมิบาเจตุฤอาลงบ่เปียเลนี้บะนะนี้เนซะลุเอริเลนี้เนซะยิงเจตุไม่เจตุล่ะ အခုကြည်ပေးတယ်မြတ်စွာဘုရားငါဖရားလဲကျေးဇူးစားဆိုချက်သားချက်သမီးတို့လဲကျေးဇူးစားလို့ဘုရားမမှားခဲ့ဘူးလားမှားခဲ့တဲ့အတိုင်းတို့ဓမ္မမောင်နှမတွေကလဲကျေးဇူးကြီးလဲမိနေဖာကိုဒီတိုင်းနေကြမလားကျေးဇူးဆက်ကြလောကလဲစောင်းနေနေလဲကျေးဇူးစားကုသိုလ်တွေလဲလူလုံးတရားတွေလဲလူလုံးမဲ့ဆိုရင်တို့လဲကျေးဇူးတွေမကျေဘူးလားအခုကြည်လေသမီးအလိမ်မာလေးကအမေကိုတနေ့တာမှာကျိုးမွေးဆောင်ရှောက်မှုတွေမလုပ်ဘူ
ဒီကနေ့မှာတရားစေတဲ့ခွဲ့တယ်လဲတော့အမေကြီးကဘာဖြစ်သွားဘုသူစေတိုက်လဲလို့အမေအတွက်ဘာတဲ့ခွဲ့အဲ့ဒီစေတဲ့ခွဲ့ကြောင့်သောတာပန်ဖြစ်သွားတယ်လေအမေကသောတာပန်ပြီတမိလေးလဲကြိုးစားလိုက်တော့ယဟန္တာမဖြစ်ဘူးလားဒီဘဝအေးချမ်းတယ်လို့တန်တရာလဲတို့လဲမိဘတွေရဲ့ဂျေဇုကိုတည်ပြီးတော့ဂျေဇုဆက်မယ်ဆိုရင်ဒီဘဝအဲ့ဒီမိသားစုလေးအေးချမ်းတယ်လို့တန်တရာလဲ အေးချမ်းပါပြီတဲ့ဒါကြောင့်တရားချစ်ခင်သူတော်စင်များအားလုံးမိသားစုတွေအေးချမ်းကြပါစေတာကောင်းတမိကောင်းတားလိမ်မာတမိလိမ်မာတွေဖြစ်ကြပါစေဘဝမှာအေးချမ်းတဲ့မိသားစုတွေလေးဖြစ်ပြီးတော့တန်တရာလဲအေးချမ်းတန်တရာကလွတ်မြောက်နိုင်တဲ့မိသားစုတွေဖြစ်ကြပါစေလို့ပထနာအောင်စုပြု၍
metta bo bido da manda bende mevia, allon le ugridi shiko bido metta da go kanyuja. Dokan bandanza ne dokan beyan bandanza ne beyan. Dokan bandanza ne dokan beyan bandanza ne beyan. Dokan bandanza ne dokan hundu tan baby manino. Dokan bada kozina basiye jindo yashiye ne jangono. Da baby juma odo long song ni pjikono. Pani no miala dong dong da da wa bang no di. Ne doka sa kozina basiye jindi huto dokan bang ma kimwe jangono di. Hundu pjeja basi gong da di. Baya bada ye be mi be da go be u suwa da be a da da do yashiye ne jangono. Da baby juma odo long song ni pjikono. Pani no miala dong dong da da wa bang no di. Nebeya san ye be mi be da go be u so a da be a da da do ma ne ken we ja gong di hondo pje ja ba se gong da di doga ba da so yin bu sui ngo jue jin li hu do doga pya pya do yao chi ye ne ja gong do da be bi jue ma o dong long song ni pje gong do pa ni no mya la dong dong da da wa bong do di ne doga san so yin bu sui ngo jue jin li hu do doga pya pya do ma ne ken we ja gong di Hondo pjeja basi gong dadi. Hondo yakuso ato tisang sakane. Bolo ato mitati ato yi ashe awa jau. Ache maja. Kosi gong ha gong jute ati piso nai ya basi gong dadi.